နေ့ကတော့ပုရဏကသဗ္ဗဂိဉ္စရာကြီးရဲ့အကြောင်းပြောခဲ့ပါတယ်နော်သို့တော့ခုလိုပြောတဲ့အပိုင်းနဲ့ပတ်သက်ပြီးတော့တချို့တချို့သံဃာတော်များကမေခွန်းလေးတွေချက်မိလာတဲ့အတွက်ရှင်းဆက်ပြီးတော့တရားမဟောမီသူတို့ရဲ့မေခွန်းလေးတွေကိုနည်းနည်းပြန်ပြီးတော့ဆက်ဆက်ပြီးပြောခြင်းပါတယ်နော်တခုကတော့ဘုန်းကြီးတို့အဇတသမင်းအကြောင်းနည်းနည်းလေးပြန်ပြောခြင်းပါတယ်နော်တင့်စိတ်ငြိမ်သက်နေတဲ့သံဃာတော်ကိုကြည့်ပြီးတော့စိတ်ထဲမှာသူကအမတန်ဝမ်းသာသွားတယ်။ဝမ်းသာလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲ။တဏ္ဍာအိမီနာတိယေနာကိကေနာသဝါစာတိကေနာသမနာတိကေနာသသီလုပသမေနာဘိက္ခုသံဃောဥပတံသောအိမီနာဥပသမေနာတိဒီပေတိ။ဒီဟန်သံဃာအပေါင်းကိုလှမ်းမြှောက်ပြီးကြည့်လိုက်ရင်ကံကံဒီကံနဲ့ငြိမ့်သက်ပြီးတော့အေဂျင့်နေတယ်။ဝစီကံဒီကံနဲ့ငြိမ့်သက်ပြီးတော့အေဂျင့်နေတယ်။မနောကံဒီကံနဲ့ငြိမ့်သက်ပြီးတော့အေဂျင့်နေတယ်။အေဂျင့်တဲ့ကိုကျင့်သီလတွေနဲ့ပြည့်စုံနေတယ်။ဒီလိုပြည့်စုံနေတဲ့ယဟန်သံဃာတော်ရဲ့ငြိမ့်သက်မှုကိုကြည့်ပြီးတော့ငါသာတော်ဖြစ်တဲ့ဥဒိယဘဒ္ဒအမင်းသားဟာလည်းအလားတူငြိမ့်သက်မယ်ဆိုရင်ကောင်းလေစွာဆိုပြီးတော့သူကဒီလိုစိတ်အကြံစီဖြစ်တယ်အဲ့ဒီအကျံအစီဖြစ်တာကဟောဝတ္တမေပုဒ္ဓောဘဗိဒိဋ္ဌဝါဤမေဖြစ်ခူယဥပဒံတော်ဘဝေယတိနိတံတန္တယဧသယဝမဟာမိငါဤပုဒ္ဓောတဖြစ်တဲ့ဥဒိယဘဒ္ဒမင်သာတိဘဗိဒိဋ္ဌဝါယတိယဟံပြု၏ဤမေဖြစ်ခူယဤယဟံတော်တို့ကဲ့သို့ဥပဒံတော်ငြိမ့်တဲ့ဤကျံတော်ကာယကံဝစီကံမနောကံရှိတဲ့တော်ကောင်းသည်ဘဝေယဖြစ်ရပါမူကဟောဝတ္တကောင်းလေစွာဣတိဤတံဤကဲ့သို့သောဉာဏ်စီစိတ်ကိုမူမျိုးကိုတန်တရာရည်ရွယ်၍ဣဒ္ဓဧသောဤကဲ့သို့သောဉာဏ်တဤကြံမှုဆိုတဲ့စကားကိုဣဝံဤတော်လေးနာအာဟာပြောဆို၍နေသည်ကမဟုတ်ပါသူကလေးလဲဥဒိယဘဒ္ဒမင်းသားလေးလဲဒီဟန်တော်တို့ကဲ့သို့ကာယကဏ္ဍရဲ့ဉာဏ်တမှုဝစီကဏ္ဍရဲ့ဉာဏ်တဤကြံမှုမနောကံဒီအငိမ့်တဲ့အေးချမ်းမှုကိုကျင့်သီလရဲ့ငြိမ့်တဲ့အေးချမ်းမှုဆိုတဲ့ဂုံတွေနဲ့ပြည့်စုံတဲ့ယဟန်တော်တစ်ပတ်ဖြစ်ရင်ကောင်းမှာပဲဆိုတဲ့ဒီလိုကျန်စီစီကုမှုမျိုးကိုရည်ရွယ်ပြီးပြောတာတော့မဟုတ်ပါဘူးတဲ့။ဘာရည်ရွယ်တယ်လို့မေးတော့အရံပဏာဘိက္ခုတံကံဒိဋ္ဌဝပတ္တနာဗုဒ္ဓံအထုတ်တရိဒုလဘိဟိလတဣစရိဟဝဒိဋ္ဌဝပိယနဉ္ဇတိမိဋ္ဌာဌိနအထုတ်တရနာမလောကတပဂတိဟေဝဣတိဘိက္ခုတံဃံဒိဋ္ဌဝဗုဒ္ဓံအနုတ္တရမံဟောဧသယဝမဟာအယံပဏ္ဏဤအဇတတဖြင့်မင်းမြတ်ဒီခဘိက္ခုတံဃံယဟန်တံဃာတော်ကိုဒိဋ္ဌဝဖူးမြာတိဖြစ်ပေမတန်သောကြည်လင်သောစိတ်ဓာတ်ရှိသည့်ဖြစ်ပေပုဒ္ဒံသားရဏာကိုအနုတ္တရိအမှတ်ရခဲ့လေပြီယဟန်တံဃာရဲ့ငြိမ့်တဲ့အေးချမ်းနေတဲ့အပြုတ်အမူကိုကြည့်ပြီးစိတ်ထဲမှာအမတန်ကြည်နုသွားတယ်ကြည်ညွပြီးတဲ့အချိန်ခါကျတော့မှမိမိအလွန်ချင်းမြတ်လို့နေတဲ့သာယရဏလေးကိုအမှတ်ရခြင်းသာဖြစ်ပါတယ်။ဒီမှန်ဤဒုလကံရခဲ့လှသာသောအကြောင်းအရာကိုလက်တော်ဝါရရှိခဲ့သောလောကဣသရိယအံဩဘွယ်အကြောင်းအရာကိုဒိဋ္ဌဝါဝတွင်မြည်ရသည်ဖြစ်ပေသောလောကပိယနံညာတိမိတ္တာဤသာချင်းမြတ်လို့အပ်တဲ့ဆွေမျိုးခင်မွန်သတ္တုတို့အနုဒရနာမအမှတ်ရခြင်းမြည်သည့်လောကတလူများအပေါင်းဤပဂတိယောဝပဂတိတံထောဓမ္မတာလာတိအမတန်ရခဲ့တဲ့အရာဝတ္ထုတစ်ခုကိုရရှိခဲ့မယ်ဆိုရင်အာဩဘင်ကောင်းတဲ့အကြောင်းအရာတစ်ခုကိုလည်းတွေ့မြင်ခဲ့မယ်ဆိုရင်ရှိခင်မြတ်တို့အပ်တဲ့မိတ်ဆွေတွေဆွေမျိုးသားချင်းတွေစတဲ့ဒီလိုပုဂ္ဂိုလ်တွေကိုပြန်ပြီးအမှတ်ရခြင်းသည့်လောကလူတို့ရဲ့ဓမ္မတာတစ်ခုဖြစ်နေပါလေ။ဣတိဤသောလျှင်ဘိက္ခုတံဃယံတံဃာတော်ကိုဒိဋ္ဌဝါတွေ့မည်ပဲပုဒ္ဒံသာယရဏကိုအနုဒရမံတော်အစဉ်လျှောက်၍အောင်းမြင်ခြင်းသည်ဟုတ်တော်ဝါဖြစ်၍ဧတဧသောဤအဇတတမင်းသည်အင်းဟုဤသောအာဟာလျှောက်ထားခြင်းဖြစ်ပါပေ၏။ယဟန်တံဃာအပေါင်းကိုဖူးမြင်ရတဲ့အချိန်ခါမှာဒီလိုအစဉ်လျှောက်ပြီးအမိရဲ့အတွက်ကြောင့်ယခုလိုပြောဆိုခြင်းဖြစ်ပါလေ။နောက်တနည်းထပ်ပြီးအထေကရာကဖွင့်ထားတယ်။အပိစ္ဆဗုဒ္ဓေအသင်္ကာယတတဥပဒ္ဓမအိသမန္တောပေတာဧဝမဟ။အပိစ္ဆတဏီသောကဗုဒ္ဓေတယရဏအပေါ်၌အသင်္ကာယယုံမတန်တရားရှိခြင်းကြောင့်
ဥပဒမန်တရဏဣညင်တဲ့အကျဉ်းချင်းကိုအိသမန်တော့အလိုလားတောင်းတာသာစေတရှိသည်ဖြစ်၍အင်းဝင်ဤသို့လျင်အာဟာလျောက်ထားခြင်းဖြစ်ပါပေ၏။ဒါရဏဘုံမှာဒုက္ခတန်တရားရှိနေတဲ့ညကပြောခဲ့တဲ့အတိုင်းပဲနော်။ဘယ်လိုတန်တရားရှိနေလဲဆိုတော့ဒီဒါရဏကဒီပင်လာတဲ့အချိန်ခါမှာမေခွန်းတစ်ခုတော့မေးလိုက်မယ်။ဘယ်လိုမေးမလဲ? မေရှံပိဒါဒေဟရောအယကောမေကုဟိမေရှံကာယိပိဒါဖာကမေရောဒီကဒေဟရောငရွယ်နုနယ်လှပါသည်ဤမေငါယိအယကောအဖို့ဒီကကိုယ်အဘယ်မှနီငါယဖာကမေရောကိုလှမ်းကြည့်မယ်ဆိုရင်ဖာကမေရောဟာအသက်အရွယ်အဖြစ်ငရွယ်နုနယ်တဲ့ပုဂ္ဂိုလ်သာဖြစ်တယ်ငါယအဖို့ဟာဘယ်မှလဲဆိုတဲ့ဒီမေကုကိုမေးလိုက်မယ်မေးတဲ့အချိန်ခါမှာဘာဖြစ်လဲ ပိဒရာတိဂတိတောတိသောတဝတိတိဣပိဒရာဖာကမေရောဖြစ်တဲ့အဇတတာမင်းကဂတိတောသောပြခဲ့နေပြီဣတိတောသောတဝံကြခဲ့ခြင်းရှိသောအဟံပိပိဒရံခတိတဝရိဇံဂရိကာမတိမင်းသတိအဟံပိငါဒီလည်းပဲပိဒရံဖာကမေရောဖြစ်တဲ့အဇတတာမင်းကိုဂတိတဝသဖြာ၍ရိဇံတန်းပြေကိုဂရိကာမိတိဘူးအုတ်ချုပ်မင်းလို့ပြဟံဣတိဤသို့လျင်မင်းသတိအောင်းမေမတ်ခြင်းဖေလတံ ငါရဲ့အဖိုးကိုငါရဲ့ဖခင်ဖြစ်တဲ့အဇတတကတတ်ပြီးဌိနံစည်းစိမ်ကိုယူခဲ့တယ်လို့ဒီလိုသိရှိသွားတဲ့အချိန်ခါမှာငါလည်းပဲငါရဲ့ဖခင်မဲတော်ဖြစ်တဲ့အဇတတမင်းကိုတတ်ဖြတ်ပြီးတော့ဌိနံစည်းစိမ်ကိုအယယူပြီးတော့တိုင်းပြေကိုစုံမအုပ်ချုပ်မယ်ဆိုတဲ့အောင်းမေမှတ်ခြင်းတဲ့သဘောတရားတစ်ခုထင်ရှားဖြစ်ပေါ်လာနိုင်ပါတယ် ဣတိဗုဒ္ဓေအာသင်္ကာတယတတဥပဒမအိသမန္တောပေသဧဝမဟာဣတိဤသို့လျှင်ဗုဒ္ဓေသာယရဏအပေါ်၌အာသင်္ကာယယုံမသံတရားရှိနေသည့်အတွေ့ကြောင့်တသထောသာယရဏဤဥပဒမချင်းတဲ့အေကျဉ်ချင်းဥပဒမဂုံကိုအိသမန္တောအလိုရှိသည့်ဖြစ်ပေဣသာဤသို့ဤအဇတတဘယင်းဒီအေဝံဤသို့အာဟာလျောက်ထားခြင်းဖြစ်ပါပေ၏။ နာယရဏယဉ္စိတ်အေကျမှုလေးကိုသူကသိလိုလားတောင်းတနေတယ်။ဒါကြောင့်လျှောက်ထားခြင်းဖြစ်တယ်။နောက်တစ်ခုကပါလဲ။ကိစ္စမိဟိအေတ္တဧဝမဟာအထာခောနံပုတ္တောဂတိတ္တတိယေဝ။ကိစ္စမိအကံ၍ကအေတ္တဧသောဤအစတ္တမင်းဒီအေဝံဤသို့အာဟအလိုရှိသည်ဟောတိဖြစ်ခဲ့ပါပေ၏။ ဤသို့အလိုရှိကြောင်းကိုအာဟမြောက်ချောက်ခဲ့ပါပေ၏အထာကောတကယ်စစ်တဲ့အဖြစ်သောကနန်းထုအဇတတမင်းသားကိုပုတ်တော်သာယရဏာတိခတိတ္တိယေဝတပ္ပလက်တန်ဒီသာလင်ဒီသူကဒီလိုသူ့ကိုသတ်မှသူကစိတ်ပူတာမှန်တယ်ဒါပေမဲ့လို့ကျင်းဒီတနေ့မှာတော့ဒီသာယရဏကသူ့ကိုသတ်ဖြတ်မှအေကံပဲတသမင်းဟိဝန်သေးပိတုဝတ်တော်ပြင်စပရိဝတ်တေကတော် 50တိုင်တိုင်ဖာကမေတော်ကိုတတ်ဖြတ်ပြီးဌိနံကိုလူယူကြတယ်နော်အဇတတမင်းကမိမိသာရမင်းကိုတတ်ခဲ့တယ်အဇတတရဲ့သာယရဏဖြစ်တဲ့ဥရိယဘဒ္ဒမင်းသားကအဇတတမင်းကိုတတ်ဖြတ်ခဲ့တယ်ဥရိယဘဒ္ဒရဲ့သာယရဏဖြစ်တဲ့မဟာမုံကြီးကအမည်ရှိနေတဲ့သာယရဏကဥရိယမင်းသားကိုဥရိယဘယင်ကိုလည်းတတ်ဖြတ်ခဲ့တယ်မဟာမုံကြီးကရဲ့သာယရဏဖြစ်တဲ့အနုရုဒ္ဓအမည်ရှိတဲ့ မဟာမုံကြီးကရဲ့သာယရဏဖြစ်တဲ့အနုရုဒ္ဓအမည်ရှိတဲ့မင်းသားကလည်းမဟာမုံကြီးကဘယင်ကိုတတ်ဖြတ်ခဲ့တယ်။အနုရုဒ္ဓရဲ့သာယရဏဖြစ်တဲ့နာဂထာသာအမည်ရှိနေတဲ့သာယရဏတူကလည်းအနုရုဒ္ဓဘယင်ကိုတတ်ဖြတ်ခဲ့တယ်။အဲဒီလိုတတ်ဖြတ်ခဲ့တာ50မြောက်ဖြစ်သွားတော့တိုင်းသူပြည်သားတွေကနေပြီးတော့ဒီမင်းမျိုးမင်းနွယ်ရဲ့အစဉ်အဆက်ကိုတို့ဖြတ်တော့ပြကြစို့ဆိုပြီးတော့အလုံးစု
ဒီနေရာလေးမှာဘုန်းကြီးချက်ပြီးပြောခြင်းကြကဇတတမင်းသားနဲ့ပတ်သက်ပြီးတော့ပြောခြင်းတဲ့အချက်ပါဇတတမင်းသားကဘိက္ခုတန်ခါကိုလှမ်းမြှောက်ပြီးကြည့်လိုက်တဲ့အချိန်ခါမှာယဟန်တန်ခါတော်ဒီဟာဘယ်လိုဖြစ်နေလဲသိပြီးတော့ညင်တဲ့အေးချမ်းနေကြတယ်ညင်တဲ့အေးချမ်းနေကြတဲ့အခါကျတော့ဘာဖြစ်လဲ တထာယိဧကသဗေကုသဗိဟာတဂဂုံသံဝပါဒဂဂုံသံဝကိပိတတတောဝနတ္ထိတထာထို 1050 အရေးတွဲရှိသောကျောင်းတိုင်၌ဧကဗေကုသဗိ
ဒီဥဒိတော်ယဟန်ယိတိတော်လည်းပဲဟထကုတ်ကုံဆောင်ပါလက်ဤလှုပ်ရှားခြင်းတိတော်၎င်းဘာတကုတ်ကုံဆောင်ပါခြေဤလှုပ်ရှားခြင်းတိတော်၎င်းခိပိတတတော်ဝါ၆ဟန်တိအတန်တိတော်၎င်းလက်ရှိမရှိပဲဘင်္ဂါ၆နှစ်50ခန်းပြီးတရင်တော်နေတယ်နော်အဲ့ဒီလိုတရင်တော်နေတဲ့အချိန်ခါမှာဟထကုတ်ကုံဆောင်လက်ကြီးဟိုလှုပ်လိုက်ဒီလှုပ်လိုက်လှုပ်နေတဲ့ပုဂ္ဂိုလ်တဘာမှမရှိဘူး ဘာသာကုတ်ကုတ်ဆရာကလည်းဟိုလို့ဒီလို့နဲ့လှုပ်နေတဲ့ပုဂ္ဂိုလ်လည်းတဘာမှမရှိဘူးခိပိတတတ်ချောင်းဟန်တဲ့အတန်လည်းတဘာမှမရှိဘူးပြန်နေတော့ပြန်နေတော့ဟင်မကောင်းဘူးလားကောင်းနေတယ်ဒါသာတော်မှလိုက်နိုင်ရမယ့်အချိန်ကလေးတွေပါနော်ယခုလိုတန်ခါးတွေအမြတ်စုပေါင်းပြီးနေထိုင်တဲ့အချိန်အခါမှာတအုပ်အပေါ်တအုပ် လေးစားမှုကြီးညိုမှုမြတ်နိုးမှုချက်ခင်မှုရှိဖို့လိုအပ်ပါတယ်တူဦးကိုအကြောင်းပြုပြီးတူဦးမှာအနှောက်အယှက်ဖြစ်မယ်ဆိုလို့ရှိရင်စိတ်ချမ်းသာမှုရနိုင်ပါမလားမရနိုင်ဘူးနောက်တစ်ခုသဗ္ဗလင်္ကာရပရိမန္တိတနာတကပရိဝါရမကဝတ္တအဘိမှုခေတိတံရာသနာဝါရသပရိသဝါဧကဘိက္ခုပိနာဩလောကေတိ ဘဗလင်္ကာရပရိမန္တိတအလုံးစုံသောအစဉ်တန်းစားတို့ဖြင့်တန်းစားခြင်းရွတ်ထအပ်သောနာတကပရိဝရံကခြေတိမောမမိကံအပေါင်းချမ်းချမ်းလျက်ဘဂဝတ်တော်မြတ်စွာဘုရားအဘိမှုခေရှေးရှုမျက်နှာမူရအယနှင့်ထိတန်းတည်နေသောရာဇနံဝမင်းကိုလကောင်းရာဇပရိသာဝမင်းပရိသာကိုလကော ဧကဘိက္ခုပိတယောက်သောယဟန်သောမြတ်ဒီလည်းပဲနာအောလောကိတိမကြည့်ရှုပါအစဉ်တန်စားအမျိုးမျိုးတွေတန်စားဆင်ပြီးတော့ကကြည်သည်အပေါင်းအမျိုးသမီးအပေါင်းခြံရန်လျက်ဘုရားရှင်ရဲ့ရှိတော်မောက်မှာဘုရားရှင်တို့မျက်နှာပူပြီးယတ္တိနေတဲ့ဇတ္တသမင်းကိုလည်းယဟန်တော်တဘာမှလှမ်းပြီးကြည့်တာမရှိဘူးဘယ်ယဟန်မှလှမ်းမကြည့်ဘူး ဇာတသဗ္ဗေမင်းမြတ်ရဲ့နောက်မှာကပ်ပြီးပါလာနေတဲ့မင်းပရိသအပေါင်းကိုလည်းတူဒီတော့ယဟန်တော်မြတ်လည်းပဲလှမ်းမြော်ပြီးဘုရောမှာမကြည့်ကြဘူးဘန္တရမကောင်းဘူးလားဒါသံဃာတော်မှာသာသနာတော်မှာနေပြီးဆိုရင်လိုက်နိုင်ရမယ့်အချိန်လေးတွေပါနော်ဘုရားရှင်သတ်မှတ်ပေးထားတဲ့ယဉ်ကျေးမှုပဲဒါမြင့်ဒီယဟန်သံဃာတော်တွေကဘာလုပ်နေတယ်လဲလို့မေးကြရစီတော့ သဗ္ဗေဘဂဝန္တံယေဝအောလောကယမန္တနိတိတေတုသဗ္ဗေခလျောသောလောသောကောသောယဟန္တောတို့သည်ဘဂဝန္တံယေဝပုဏ္ဏချောဆုံးတကောကုန်၏ပြည့်စုံသောမူသောအမျက်စွာဘုရားကိုယ်တော်လည်းအောလောကယမန္တကြီးရှိဖူးမြော်တော်မူကြကုန်လျက်နိတိတေတုထံ၍နေကြလေကုန်၏ယဟန္တောအလုံးကတော့ဘုရားရှင်ရှိတော်မူရာအရတ်တော်မျက်နှာမူပြီးဘုရားရှင်ကို ဖူးမြော်ကြတော့လေသာထိုင်ပြီးနေကြတယ်ဒါကသာသနာတော်မှာထားရှိတဲ့အစည်းအကမ်းလေးတွေပါနော်ယခုလိုဓမ္မတပင်တစ်ခုဆင်ရင်ကျင့်ပါပြီဆိုရင်လဲအလားတူပဲနော်ယဟန်တော်တပါအနေဖြင့်ဟိုကြည့်လိုက်ဒီကြည့်လိုက်ဟိုညှောလိုက်ဒီညှောလိုက်ဒီလိုပြုလုပ်တဲ့အပြုအမူသည်ငြိမ့်တဲ့အေးဂျန်တဲ့ ကဲကံမှုငြိမ့်တဲ့အေးဂျန်တွေတဲ့ဝစီကံမှုငြိမ့်တဲ့အေးဂျန်တွေတဲ့မနောကံမှုငြိမ့်တဲ့အေးဂျန်တွေတဲ့သီလဂုဏ်ကျေးဇူးတွေကိုဖော်ပြတဲ့အဓိပ္ပာယ်မျိုးရှိသေးလားမရှိတော့ဘူးငြိမ့်တဲ့အေးဂျန်မှုကိုဖော်ပြတာကိုဖျားရှင်ကနှိမ့်ချတော်မူပါတယ်နော်အဲဒီတော့ဒီနေရာမှာအဲဒီလိုဖော်ပြတဲ့အခါမှာဇာတသမင်းကညရုံးကဘုန်းကြီးပြောခဲ့ပါတယ် ဘယ်ရန်ရှင်ကိုရှိခိုးပြီးတော့ယဟန်တန်ခါကိုတော့ရှင်မခိုးပဲနဲ့သူကလက်အုပ်ချီမြှောက်ပြီးတော့ထားတယ်ဒီချင်းတဲ့ပတ်သက်ပြီးတော့ညာကတရင်သုံးပေါ်ရန်တော်တပတ်ကအကြောကြောင့်မင်းများလျှောက်ထားလို့ဘုန်းကြီးဒီနေ့ဒီကြောင်းရည်လေးကိုထပ်ပြောဖို့ရည်ရထားပါတယ်ဘေကုတန်ခါတာအေဇလင်ပနာမေတ္တဝါတိဧဝကိရတာအဟောတိဘဂဝန္တံဝန္ထိတဝါဣတောစီတောစကံတဝါဘေကုတန်ခါဝန္တံဒေနာစဘဂဝါပိဋိတောကတ္တ
ဘေကုတံဃာနယဟန်တံဃာတော်အင်္ဇလိလက်ဩဃောပနမိတဝါတိမြောက်ချင်၍ဟူသည်ကယဟန်တံဃာတော်ဘေကုတော်လက်ဟူလိပဲမြောက်ချင်ထားတယ်ဆိုတော့ဗာတိပဲလေယောဤသို့လျှင်အဂါထုအဇရတဗျေယေတန်တန်၌
因一个多多是一件事情的好的，是抛开这边，都谁吃嘛？讲起你来就苦吃的，不如嘞。不过我等不能叫兄弟哥哥，你别说那木头，你说别个我得叫我辛苦了，没必要。一到是一到是，一满头满里干着我多月别苦，刚刚你还啷个着帮过？我讲的那啥辛苦你的，不过的来陪。 不过我们要做别个，毕竟到老家本来干的，不必给别人交代好地皮，培养个交配的路线。你看咱家这个培养辛苦，明天没必要。现在我也亲眼被看见了的，看。你看咱家到外国那边的，这把比这把来比辛苦，你们说要培养辛苦交配的这边平起来，大概是好年纪嘛，喏。 交杯的这边进来看这种把进来，可如干扰比谁大那好的，一个一个都表露钱的一个可如干扰比，有的脸上带着龙眼牙骨表露员，你的脸上好的没米吧？培养经过交杯比了，也喊咱家这个来比辛苦，无差不多你们所言的。培养经过有的脸上带，不就不过表露你的脸毛不？ ราชานันท์วันนี้จะว่าอุปราชานันท์วันนั้นจะนับบีฮีเรนโยอาการหกก็จะหอดีราชานันท์ได้มีองค์ชมมิลุนีเดบุกโกโกวันนี้จะว่าสิขบีเว้อุปราชานันท์เอเชียเมืองตะโกวันนั้นจะนับบีสิขเดบุกโกดีเลยเว้เรนโยไม่อับบอนให้อาการหกอยู่ในลิซาเจมสิมุสเรอาการว่าตัวเดียวก็จะบิลุยันที่หอดีพิบาเวอี แต่พี่อุจจมิลุงนี่เด็กสิมีกุศลก็บีเด็กค่ะเอเชียมันก็เลยพี่สิโคเรศูนย์เลยแต่พี่อุจจมิลุงนี่เด็กบอกว่าผมมาอยู่ในลิซามุกุมาอยู่ในทวีปนี้เลยข้าเจ้าแต่ทำไมบอกว่าวันนั้นวันนี้จะว่าที่จะทำนี่ว่าเป็นคนต่างกันแต่เอเชียนี่เป็นอเมริกาเอเชียมันจะนี่เด็ดดีแต่ทำไมทุกอย่างบอกว่าวันนั้นผมนั่งชั่วโมงทุกคนนี่พี่ตัวน้องมุกุมาสวาบิอากรวันนี้จะว่าสิโคทอมุบีเว วันนี้ว่าเชื่อเขาบีเวชิดาท่านนี้ว่ายาดีมีใจตัวนี้อันไหนเป็นเหตุเป็นคู่ตั้งกันได้ยังตั้งกันเราอ่านในเล่มเล่าก็เป็นอันเป็นตัวมีเอาชีวิตเอกมันจะอภิชอบลูกเวดินเป็นเสียบบัตรจะคู่ตัวนี้อันไหนนี่ดีใจแก่เลยบีย้อนตั้งกันเราไปกูมันจะยับบีรอสแล้วเอาชีวิตกัน แล้วที่บีเดชิงกันจะทำได้ยังไม่ทันบินเลยเด็ดดีสิ่งนี้ที่กูเล่นนะตัวอักษรเนาะเสียเสียสโลจีมียังก็ทวีดามีมียังก็สูสุมารุมุจาบาร์เองหลังก็จีโร่ว่าอันยังต้องเชื่อแต่ไม่เชื่อจีก็สิ่งกูหัวชาบีเดนเนาะจุนจันนี่ที่เด็ดมาเชื่อมียังก็จะแล้วที่จีก็จะบูจันดี มาเที่ยงอ่ะบอกเลยอยู่ในลิซ่าจะยาวเด้ยันนี่เด้มาเที่ยงเงี้ยอ่ะบอกมาเลยมันมีเด้เรื่องว่าละจีรอมูเด้มาเที่ยงเงี้ยอ่ะบอกมาเลยอยู่ในลิซ่าจะยาวไปเลยอันนี้มาเที่ยงก็สิ่งก็ว่าจะบินเนาะจะต้องมาเที่ยงเงี้ยก็เลยจะพาบินจะไปเลยมีสิ่งก็ว่าจะมันส่วนมาเที่ยงก็จะบินเลยชีบินเลยทั้งหมดยาวมาแล้วเนี่ยมูละ ยังไงเนี่ยนะตัวนี้เราสิ่งกันก็ที่ชอบกันทั้งหมดมาบอกด้วยว่าจีเรบอกว่ามันยังวางเงินบอกว่าสิ่งของเราคุณรู้ไหมล่ะอาเฟนเราสิจับอะไรเนาะตัวนี้ฉันน่ะก็ไม่พูดเลยบาร์เลยแล้วก็เจนี่ก็อุติอุกันอาเฟนดีสิ่งนี้เนี่ยมาแล้วก็เจนี่ก็เวอยู่ในเรื่องรูปแบบสิ่งของวัชชะเนี่ยเจนี่เนี่ย เรื่องว่าจีรอมูเรไม่ใช่จีรูรอและโอชีบิดอทันเลยอยู่ในเบ็ดบาร์เลยนั่นก็คือกูที่นี่มาแต่ถ้าเราไม่ได้สิ่งของพวกนี้ก็นั่นเลยจังจีบะแต่ถ้ามาบังคับวันจันทร์จะว่าที่จะทันเลยว่าเบิกตั้งก็ได้อินสันเลยปนามเบ็ดว่าเอกมันจันทร์นี่ดี แต่ถ้ามาทุกอย่างพวกเราวันจันทร์พวกเราชั่วโมงทุกคนเห็นพิจารณาบุตรมีสวาบิอากรวันจันทร์จะว่าสิ่งของทั้งหมดสิ่งของมีเวที่จะทันยี่ห้อยัดดีมีใจตัวนี้อันไหนเป็นเลยยัดดีเลยเย่เบิกตั้งก็ได้ยังตั้งก็รออินสันเลยเล่าก็เป็นไม่ตัวมีสิ่งเวเอกมันจะอภิชอบลุยเด่นเด่นเลี้ยวบาดเจ็บคู่ตัวนี้อันไหนนี่ดีดีทั้งก็เลยบี
ဘုရားရှင်ကိုရှ िख ုဝှချတယ်ရှ िख ုဝှချပြီးတဲ့နောက်ယတ္တိမြဲတဲ့နေရာမှာပဲယတ္တိပြီးတော့ယဟန်ရံငါကိုလက်အုပ်မြောက်ချပြီးအကျိုးတည်ပြုတယ်ပြီးတော့မှတင်းတင်းလျောက်ပါတယ်ဒီနေရာမှာသွားထိုင်တယ်ခုခေတ်ညာတော့အဖြစ်ပြီးတော့ဒီမှာနိုင်ငံမှာရှ िख ုဝှစနစ်ကတော့ပုံစံလေးနည်းနည်းပြောင်းနေပါတယ်အိန္ဒိယနိုင်ငံမှာရှ िख ုတဲ့စနစ် အချို့အချို့သောဒီဟိုနိုင်ငံမှာအချို့အချို့သောနေရာတွေမှာရှ िख ိုးတဲ့စနစ်မဟာယာနလောကမှာရှ िख ိုးနေတဲ့စနစ်တွေကတော့နည်းနည်းမတူကြဘူးရှ िख ိုးတဲ့ပုဂ္ဂိုလ်ကမတ်တရရတယ်မတ်တရရပြီးတဲ့အချိန်ကကြတော့မှလက်ထောက်ပြီးဒူးထောက်ပြီးရှ िख ိုးတယ်ရှ िख ိုးပြီးပြန်မတ်တရရတယ်မတ်တရရပြီးမှတခါဒူးထောက်လက်ထောက်ပြီးတော့ရှ िख ိုးတယ်သုံးချင်ရှ िख ိုးတယ်မြန်မာနိုင်ငံမှာရှ िख ိုးတာကတော့အပြီးထိုင်လိ
အင်းဒီယမှာလည်းအင်းဒီယအမျိုးသားတော်ခမညာညာကဒီပုံစံအတိုင်းနဲ့လိုက်နာပြီးဖျားကိုရှေခိုးဖို့ပြုကြပါတယ်။ဒီဟိုနိုင်ငံမှာလည်းတချို့တချို့ဒီဟိုရဟန်းတော်များဟာဒီပုံစံကိုပဲလိုက်နာပြီးတော့ရှေခိုးဖို့ပြုကြပါတယ်။အဲဒီတော့စာမလာရာတွေကိုကြည့်လိုက်ရင်တော့ရှေဥစွာဖျားရှင်းမဖို့မတ်တရရတဲ့မတ်တရရပြီးတော့မှလက်ထောက်ဒုထောက်ပြီးတော့ဖျားရှင်ကိုရှေခိုးတယ်။ရှေခိုးပြီးပြန်ပြီးတော့မတ်တရရ
ဒီပြန်ချင်းကိုရှိခိုးပြီးတဲ့အချိန်ခါကျတော့ဇာတ္တမင်းနေပုံကြည့်လိုက်တော့သူကမတ္တရရှိရမယ်ရှင်နေသေးတယ်မတ္တရရှိရနေရဟန်တန်ဃာတော်ဘက်ကိုလက်ဥကလင်မြောက်ချပြီးတော့မှသူကအကျိုးသေးပြုပဲဒါဟာရှိဟောင်းရင်ချင်းမှုပါနော်ပြီးတော့မြန်မာနိုင်ငံကတော့အဲ့ဒီရင်ချင်းမှုကနည်းနည်းကြောက်ွယ်တယ်လို့ဖြစ်နေတယ်ကဲဒီနေ့ကတော့ဘုန်းကြီးဆက်ပြီးတရားဟောမှာကတော့ Mekhani Godala Ajango Sabidia Home Sro. He Mekhani Godala Ajango Neneli Yampio Dulare. He Mekhani Godala Duga Va Ayusa Shigle Sro Duga Natika Wada Tamapipare. Azarada Minga Dutan Chinka Biro. Yemo do Boa Mayachi Ganzan Nainet Yampio Aje Ajudiaha. ပါရှိပါတယ်ဆိုပြီးတော့ဘယ်လိုကျိုးတင်မျိုးကိုယဟန်ပြုလို့ရရှိနိုင်ပါတယ်ဆိုတော့ကိုမေကုန်မေကဲ့ပါတယ်အဲဒီလိုမေကုန်မေးလိုက်တဲ့အချိန်ခါမှာမြတ်စွာဘုရားဒီမက္ခလိခောတာလဆိုတဲ့ပုဂ္ဂိုလ်ကတပည့်တော်ကိုဒီလိုပြန်ပြောပါတယ်ဆိုပြီးသူကဘုရားရှင်ကိုတင်ပြလျှောက်ထားတယ်ဘယ်လိုလဲတင်ဟုတ်တယ်မတင်မက္ခလိခောတာလောမအိဒ္ဓတောဟောစနတိမဟာရာဇဟေတုနတိပိစီယောတတ္တနန္တံဂိလေတယ အာဟိတုအမင်းစီယံတတ္တံတိလိတ်တံတိဗန္ဒီဘုံတော်နေဝန်ထွန်းလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားအင်းဝဤသို့လင်းဟုတ်ကြည်မင်းများအကတိရှိသောမက္ခလိခောတာလောမက္ခလိခောတာလတိမံဘုရားတပည့်တော်ကိုအေတံဝဆနံဤသကားကိုဩဇာမင်ကြတော်မူခဲ့ပါလေပြီတပည့်တော်ကမျက်မှောက်ပေါ်မှာရရှိနိုင်တဲ့ယဟန်ပြုရခြင်းအကျိုးတရားဟာဘာပါလဲလို့မေးလိုက်တဲ့အခါမှာ မက္ခလိခောတာလကတပည့်တော်ကိုမြန်ပြီးဒီလိုအဖြေပေးပါတယ်ဘယ်လိုအဖြေပေးလဲမဟာရသာတကတော်မင်းကြီးဟိတုတည့်ရဖြစ်ပေါ်စေတတ်တဲ့ဟိတုအကြောင်းတရားဒီကနတ်ရှိမရှိပါပြည်စီတတ္တနံတတ္တဝါတို့ဤတန်ကြီးလေတာယညင်နွမ်းခြင်းဟာဟိတုတည့်ရဖြစ်ပေါ်စေတတ်တဲ့ဟိတုအကြောင်းတရားဒီကနတ်ရှိမရှိပါတတ္တနံတတ္တဝါတို့ကို ကံကြီးလေးတန်းရညဉ့်နွမ်းခြင်းဟာပြည့်စုံအပင်ထုတ်ပန်းနေတဲ့အကြောင်းတရားသည်နတ်ရှိမရှိပါအဟိတုတည့်ရဖြစ်ပေါ်စေတတ်တဲ့သဏ္ဍာအကြောင်းတရားထင်ရှားမရှိပါဘဲလျက်အပင်စီယအပင်ထုတ်ပန်းနေတဲ့ဥပ္ပချံမကအကြောင်းတရားထင်ရှားမရှိပါဘဲလျက်တတ္တဝါတို့သည်တန်ကြီးလေးတန်းသည့်ညဉ့်နွမ်းရနေကြရခွန်ဤသူကနတ်ရှိကအဝါဒဓမ္မဖြစ်ပါတယ်နော် ဒါကြောင့်မင်းများသရဝတိညဉ့်နွမ်းသွားဖို့ရန်အတွက်ဆင်းရဲဖို့ရန်အတွက်တည့်ရဖြစ်ပေါ်စေတတ်တဲ့ဟိတုအကြောင်းတရားဆိုတာလည်းမရှိပါဘူး။အာမေထောက်ပံ့နေတဲ့ပစ္စယအကြောင်းတရားဆိုတာလည်းမရှိပါဘူး။တည့်ရဖြစ်ပေါ်စေတတ်တဲ့ဟိတုအကြောင်းတရားထင်ရှားမရှိပဲအာမေထောက်ပံ့နေတဲ့ပစ္စယအကြောင်းတရားထင်ရှားမရှိပဲနဲ့သရဝတိဟာညဉ့်နွမ်းနေကြရတာပင်မနေကြရတာဆင်းရဲနေကြရတာဖြစ်ပါတယ်။နောက်တစ
အမိစီယံတတ္တဝိသုံးသံတိ
ลัจจานังตัตตวะโนยุวิโตติยะตันสินสินเจผู้ยังอโลหะเหตุใดเพียงพอที่ตัตตะเหตุอจองเตียติณติไม่ใช่บาปิสโยอภิทุบันนิเตปิสยะอจองเตียติแล้วเป็นณติไม่ใช่บาอะเหตุใดเพียงพอที่ตัตตะเหตุอจองเตียทินชะไม่ใช่บาเวเลยะอะเมสยะอภิทุบันนิเตปิสยะอจองเตียทินชะไม่ใช่บาเวเลยะ ကတ္တကတ္တဝါတို့သည်ဝိသုဒ္ဓံတင်ရှင်းကြရရကုန်၏။ဘာအကြောင်းမှမရှိဘူး။ကံကံရဲ့အကျိုးကိုလုံးဝလက်မခံတဲ့ပုဂ္ဂိုလ်ပဲ။ဒီတော့သရဝရစင်ရတယ်လေအကြောင်းမရှိဘူး။သရဝရစင်ကြတန်ရှင်းသွားတာလေအကြောင်းမရှိပါဘူး။အကြောင်းမရှိဘဲနဲ့တည့်ရဖြစ်ပေါ်စေတတ်တဲ့ဟေတုအကြောင်းတရား။အမေထောက်ပါနေတဲ့မြစ္ဆာအကြောင်းတရားသင်္ချာမရှိဘဲနဲ့ ဒီတတ္တဝါတွေသည်စင်ကြဲသွားရတယ်ဒီတတ္တဝါတွေဟာပင်မစင်ရနေကြရတယ်ဒီတတ္တဝါတွေဟာစင်ကြဲနေကြရပါတယ်ဆိုပြီးသူကဒီလိုပြောတယ်အဲ့တော့ဒီဝါဒကတော့အိန္ဒိယမှာတော်တော်လေးတော့ပြန်ပွားခဲ့ဖို့ပေါ်ပါတယ်သူတို့ရဲ့နောက်ဆုံးအယူဆတစ်ခုကတော့ဇုံလာတိတိမဟာကပိနောတတ္တသဟာတာနိယာနိဘာလီအစပန်တိတေသသန္တာဝိတဝါသန္တရိတဝါဒုက္ခတတ္တံဂရိတံတိ ကဘာကောစေတံလေးသိမ်ကျော်လွန်လွန်မြောက်ပြီဆိုရင်လူမိုက်ပဲဖြစ်ဖြစ်ပညာရှိပဲဖြစ်ဖြစ်သန္တရာခီကျင်လီပြီးတဲ့နောက်သန္တရာဝဆေဒုက္ခရဲ့အဆုံးပိုင်းချက်ကိုပြုလို့မှာပဲတထနတ္တိအိမီနာဟံတိလင်နာဝဝတ္တိနာဝတ္တပိနာဝပြမသရိနေနာဝအပရိပကံဝကမ္မံပရိပါစေတာမိပရိပကံဝကမ္မံဖောက်တာဖောက်တာပြန်တေကရိတာမိတိဟေဝနတ္တိတထထိုကဲ့သို့ကျင်းဤ၍နေရာ၌ ဟံဂတိအိမီနာတိလေနာဝအီကျဝတိလာဖြင့်၎င်းအိမီနာဝတေနာဝအီဒုတင်ကျင့်ဝဖြင့်၎င်းအိမီနာတပိနာဝအီပူပန်စေတတ်တဲ့ကျင့်ဝဖြင့်၎င်းအိမီနာပြမစရိဟေနာဝအီမြတ်သောပြမစရိအကျင့်တင်ဖြင့်၎င်းအပရိပကံဝကမ္မမယင်ကျေတိတဲ့ကံကိုမူလီပရိပါစေတမိယင်ကျေအောင်ပြုလုပ်ပေအပရိပကံဝကမ္မယင်ကျေနေတဲ့ကံကိုလည်းဖုဒ္ဓဗုဒ္ဓတွေ့ရှိတွေ့ရှိ၍ဉာဏ်တိန်ချင်းရှားအောင်ဂရိတာမိပြုပေအီဒ
ပြန်ဝတ်တော်ပုံနဲ့ပတ်သက်ပြီးတော့ပင်ကြဝုထုပါဠိတော်မှာနန္ဒကစင်တူကြီးအကြောင်းလာရှိပါတယ်နန္ဒကစင်တူကြီးဆိုတာကမောရိယမင်းတို့ကိုမောရိယမင်းဆက်ဖြစ်တဲ့ဘင်္ဂလာမင်းရဲ့စစ်တူကြီးဖြစ်ပါတယ်မောရိယမင်းဆိုတာကတော့ဓမ္မတော်ကမင်းကြီးတို့ရဲ့ဘုရားပြည်ပြည်ဖြစ်ပုံရတယ် ธรรมดอกะเมนจิโตเยปูบาปิปิญญ์ဖြစ်ပါတယ်ဒီပင်္ဂလာဘယင်မင်းမြတ်ကလည်းဒီဥစ္စေတတိရှိပေါ့เนาะကံကံရဲ့အကျိုးကိုလက်ခံယုံကြည်မှုမရှိဘူးသံဃာဝဇင်းဒုက္ခကသုခသူကဘာပေါင်းရှင်းတန်း၄သိန်းကြာပြီဆိုရင်သုခသူပျက်စီးသွားမယ်ဆိုတဲ့ယူဆရှိနေတယ်ကောင်းမှုကုသိုလ်တွေကိုပြုနေပုံနဲ့မလို့ဘူး မကောင်းမှုအကုသိုလ်တွေကိုပြုလုပ်လဲဘာမှအကျိုးမရှိနိုင်ဘူးလို့သူတို့ကကံကံရဲ့အကျိုးကိုလုံးဝပြစ်ပယ်ထားတဲ့ဒီအယူဝါဒကိုလက်ခံနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်စင်တူကြီးကလည်းဒီဝါဒကိုလက်ခံတဲ့တိုင်းပြည်အုပ်ချုပ်မင်းလုံးနေတဲ့ပင်္ဂလာမင်းကလည်းလက်ခံတယ်တွန်းတော့ဒီပင်္ဂလာမင်းတို့ကတော့တော်တော်လေးကြီးကြီးခန်းထားတဲ့မင်းမျိုးမင်းထွက်တော့ဟုတ်ပုံမရောက်ဘူးလက်အောက်ခံမင
ဒီကဘာအယူဆရှိတယ်လဲဆိုတော့ဘာလဲဒီနေ့မှာတော့အကြောင်းအလျော်ဆိုနန္ဒကစိတ်သူကြီးကကွယ်လွန်သွားခဲ့တယ်ကွယ်လွန်သွားတဲ့အချိန်ခါမှာသူကဘယ်ဘဝရောက်ကြည့်သွားလဲလို့မေးတော့ပြေချောက်ဖွာရှေးဥစွာရောက်ရှိသွားပါတယ်တို့တော့နန္ဒကစိတ်သူကြီးမှာသမီးရနာလေးတူရှိတယ်ဥဒ္ဒရာလို့ခေါ်ပါတယ် ဒီဥဒ္ဒရာဆိုတဲ့အမျိုးသမီးလေးကတော့သောတပန်အရိယာသူတော်ကောင်းဖြစ်တယ်။ဘုရားတရားသံဃာဆိုတဲ့ယရနာသုံးပါးအပေါ်နဲ့မတုံမလို့သုံးဝင်ယုံကြည်နေတဲ့သရတရားနဲ့ပြည့်ဝစုံညီနေတဲ့သူတော်ကောင်းတူဦးဖြစ်ပါတယ်။
ဒီလိုကောင်းကျိုးဖြစ်ခြင်းကြောင့်သူဖာကမေတော်ဖြစ်တဲ့နန္ဒကစိတ္တကြီးကွယ်လွန်သွားတဲ့အချိန်ခါမှာအင်းရှင်းကိုဆုံးခံကြွလာတော်မူတဲ့ယဟန်တန်ဃာတော်ဘက်ကိုအိမ်ပေါ်သို့ပင့်တင်ပြီးတော့မောခဲပဲဘောဇင်းဆက်ကလှူဒန်းပြီးတဲ့အချိန်ခါမှာသူကဤကောင်းမှုတွေကွယ်လွန်သွားသောဘုရားတပည့်တော်မှဤနန္ဒကစိတ္တကြီးအဖြစ်ပါစေတည်းဆိုပြီးတော့ဒီလို ညင်ညွန့်ပြီးတော့ကောင်းမှုကိုယ်တော်အဖို့ဘာကကိုအမြဲပေးဝင်လိုက်ပါတယ်အဲဒီလိုအမြဲပေးဝင်လိုက်နေတဲ့ပြင်ညာချင်းဒီနန္ဒကစိတ္တကြီးဘဝကနေပြောင်းသွားတဲ့ပိဋ္ဌာဖြစ်နေတဲ့ဒီနန္ဒကဟာဘာဖြစ်သွားလဲနတ်ဘုံမိမ့်မှန်ကဲ့သို့အလွန်ကြီးကျယ်ခန္ဓာနေတဲ့နတ်စင်းစင်ကြီးတစ်ခုကိုခံစားနေရတယ်ဒီနေ့မှာပင်ကလပင်ညာတို့ကလည်းမောရိယမင်းကြီးထံသွားပြီးတော့လက်ဆောင်ပါဏာမြတ်
Nandaga Vidaga Nibiro Lanswa Pilate. Lanswa Pilate of Mietaga Mounin Lada Akama Yataringa. Single Gido Lanswa Biro, no Gilanga number to a Jikama Yatarin Lode Bugoga, Bengala Bimimbiago, Gana Udimare, Simimia. Geno Muru, Mounin Lada Yataga. Langara Shima Dwinira Mane Bugo no Bianjini no John Pemaro Lamasi Pinhire Genomuru Melon Sabido Alo Loya Ba Male Sabido Mimia Leo Kavari Ari Kama Bingala Bingale Gasina Sai Mombido Dilosuye She Sai Bi Among Kenedo Ari Bimani de Ku Yogwari Bimani de Ku Yogwari and Kanjara Nanaga สินโตจีบัวก็จ้องตัวได้ดิปิจาผิดแต่ปกโกก็แลอลงบ่เม็ดแต่ซ้อนเกไปบ่สินดิผิดจุ้มวยเอกขันธ์บาเรจุ้มวยเอกขันธ์เพิ่นแม้ดิปิงกละสิตุจีก็ตัวจังอันตออผิดนี่แหละดิปกโกหาลุลานัลลาต้มหมดแม้ลุปกโกเลยสรุปก็ติจินเนี่ยสิทธิ์ทานี่ก็เล่ญาณนี่แหละญาณนี่แหละเพิ่นกันจ้ะเนาะมาสาต่องจินกิสสะปิสงเนี่ยอาจารย์คํามา ဒီပိဋကတ်ကမိဘနဲ့သင်ဟာလူလာသုံးဖို့နတ်လားသုံးဖို့ဘယ်လိုပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုမေးမြန်းကြည့်ပါတယ်အဲဒီခံကြတော့မှဒီနန္ဒကပိဋကဘာပြောလဲအရှင်မင်းများကျွန်တော်မျိုးဟာလူလည်းမဟုတ်ပါဘူးနတ်လည်းမဟုတ်ပါဘူးသင်ရဲ့စိတ်သူကြီးနန္ဒကဘောမှာပြောလဲလာတဲ့ဝိမာနိကပိဋကတာဖြစ်ပါတယ်ဒီစည်းစိမ်တွေကိုကျွန်တော်ရရှိခြင်းဒီကျွန်တော်ရဲ့ အကုသို့ကံတိကြောင့်ရရှိတာလည်းမဟုတ်ဘူးကျွန်တော်ပြုစုထုံးခဲ့တဲ့ကုသို့ကံတိကြောင့်ရရှိတာလည်းမဟုတ်ပါဘူးလိမ္မာလှတဲ့သမီးရဏဖြစ်တဲ့ဥဒ္ဒရာရဲ့ကာမကုသို့ပြုပြီးအမြတမ်းပေးဝေလိုက်တဲ့အတွက်သူကာမကုသို့ရဲ့အဖို့ဘာကကိုဝမ်းမြောက်စွာတာတို့ခေါ်ဆိုနိုင်ခြင်းကြောင့်ဒီကဲ့သို့သောနတ်စည်းစိမ်တမျှကြီးကျယ်ခန္ဓာနေတဲ့စည်းစိမ်ချမ်းသာခြင်းကိုရရှိခြင်းလာဖြစ်ပါတယ
ကျောင်းလာပဲဖြစ်ပါတယ်ကျောင်းလာပြီတဲ့အချိန်ခါမှာတော့ဒီစည်းစိမ်တွေကိုစုံခွာပြီးတော့ဝိသိငရဲ့တို့ဂျင်းတိအေကံကျလို့တွားရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကတော့အရှင်မင်းမြတ်နဲ့ဆင်းရဲဒုက္ခမရောက်ရှိရအောင်ယန္တာတို့မှာကိုယ်ကိုယ်ဝန်စီကပါငါးပါးသီလကိုခေါ်ဘဆုခဲ့တို့မြဲအောင်ကြည်ညာကြုံကိုဘုရားအထုပ်ပါ တရားဘာဝနာတွေကိုလည်းစွမ်းအားကြည့်တော့ဉာဏ်ကြုံကိုဘုရားအထုပ်ပါဆိုပြီးတော့သူကတိုက်တွန်းစကားပြောချပြီးပြန်လှုပ်လိုက်ပါတယ်ပြောလို့တဲ့အသိပင်ကတော့ဒီလိုမိစ္ဆာဒိဋ္ဌိအယူဝါဒတွေကိုလက်ခံထားတဲ့ပုဂ္ဂိုလ်ရဲ့အဖို့ခေါင်းရကသူကတိရောက်ဖို့ဆိုတာကကျွန်တော်လေးခက်ခဲပါတယ်နော်သို့တော့ဒီနေရာမှာဒီဝါဒတွေဟာဒီနေ့အဋ္ဌိကဘာပေါ်မှာပြတ်နှံ့ကြောက်တော့ပြတ်နှံ့နေပါတယ်သို့
Not that Nandra Kigo, Lekan Yemet Chipare. Dingo Mekali Godala, Wadagaro, Kavavo, Sidan, Lady Achido, Dravari, Jilly Nade, Jilly Bina, Jinkama Lumai Bampi, Binaji Bampi, Nandra was a joker, Gonsumba made a druga, Lekane, Uba Malina druga, Bambil, Miro.
အကြီးလုံးတလုံးကိုဘင်းလုံးမှာချီချပြီးရပ်ပတ်ထားတဲ့အကြီးလုံးတလုံးကိုအစကနေကြိုင်ပြီးတောင်ပေါ်ကနေအောက်ကိုပြစ်ချဆွဲချလိုက်ရင်ကျိုးကုံသွားလို့ရှိရင်ဘင်းလုံးဟာလိမ့်သွားတဲ့ဘင်းလုံးတွေအလိုလိုရပ်သွားမှာပဲအဲ့ဒီဥပမာကိုသူတို့ကစံထားပြီးတော့လူမိုက်ပဲဖြစ်ဖြစ်ပညာရှိပဲဖြစ်ဖြစ်ဘယ်ပုဂ္ဂိုလ်မဆိုကဘာပေါင်း၈တန်း၄တန်းကြာညောင်းတဲ့အချိန်ခါမှာ သံဃာဝဇ္ဇတုခကြီးကုန်ခန်းသွားမယ်လို့သူတို့ကကြီးလုံးကြီးလက်ခံယုံကြည်ထားတယ်နော်အဲ့ဒီယုံကြည်ချက်တွေကမာသနာမန္တလာစုရနဲ့ပတ်သက်လို့ဒီညဘုန်းကြီးအသိအတင်းတော့ဝေဖန်ဆန်းစစ်ပြီးပြောဖို့ရည်ရွယ်ထားပါတယ်နော်နောက်ဝါဒတစ်ခုကတော့အဇိဒကေသကပလဆိုတဲ့ပုဂ္ဂိုလ်တူဦးဖြစ်ပါတယ်အဇိဒကေသကပလဆိုတဲ့ပုဂ္ဂိုလ်ရဲ့ဝါဒကတော့ သူကဘယ်လိုအယူအဆရှိတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့အဇတ္တမင်းကိုပြောပြဘုံကိုအဇတ္တမင်းကပြန်လည်ပြီးတော့ဖျားရှင်အတင်းပြလျှောက်ထားတယ်။အင်းဟုတ်ဒီဗန္ဒီအစီတော်ကိသကပလောမအိဒါတော်ဆာမျက်မှောက်ဘုရားမှာယဟန်ပြွာခြင်းကြီးဟူသောအကြောင်းကြောင့်ရရှိနိုင်တဲ့အကျိုးတရားဟာဘာပါလဲဆိုတဲ့ဒီမေခွန်းကိုတပြီးတော့မေးမြန်းလျှောက်ထားတဲ့အခါမှာ အဇိဒကိသကပလဂိုင်းစီယာကြီးကတပည့်တော်ကိုဒီလိုပြောပါတယ်ဘယ်လိုပြောလဲနာတိမဟာရာဇာဒိဏနာတိယေဌာနတိဟူတံနာတိသုင္ကဒါဒုက္ခဒါနာကမ္မနာဖလံဝိဘကောနာတိအယံလောကောနာတိပရောလောကောနာတိမာတာနာတိပိတာနာတိသတ္တဩပပတိကနာတိလောကေသမဏဗေမနာသမေကတသမ္မာပတိပန္နာယေအိမင်းသလောကံပရိဉ္စလောကတယံအပိညာတိသိကတဝဘဝေတိတိ မဟာရာဇာတကတော်မင်းမြဒိဏအလှူဒါနရဲ့အကျိုးတရားဒီကနတ်ရှိမရှိပါယိဋ္ဌံအကြီးအကျယ်လှူဒါန်းအပ်တဲ့အလှူဒါနရဲ့အကျိုးတရားဒီလည်းပဲနတ်ရှိမရှိပါဟုတံဟုတ်ပူဇော်ခြင်းရဲ့အကျိုးတရားဒီလည်းပဲနတ်ရှိမရှိပါသူကတာဒုက္ကတာနံကမ္မနံသူစေတရားသူစေတရားဆိုတဲ့ကံတို့ဤဖလံဝိပါကောအကျိုးတရားအကျိုးရင်းအကျိုးပြားဒီကနတ်ရှိမရှိပါ နတ္ထိအယံလောကောဤလောကဒီကနတ္ထိမရှိပါဘရောလောကောတမလွန်လောကဒီလည်းပဲနတ္ထိမရှိပါမာတအမိတိနတ္ထိမရှိပါနပိတဖခင်တိနတ္ထိမရှိပါဩပပတိကတမလွန်ဘဝတို့ကူးပြောင်းသွားကြတဲ့တတ္တတဝါတို့တိနတ္ထိမရှိပါလောကီလောကနိုင်သမေကတကောင်းမှုမှန်ကန်သောအကျင့်တို့ရောက်ရှိ၍နေကြကုန်သော ဗမ္မာပရိပန္နကောင်းဘုမှန်ကံသောအကျင့်ဝပရိပတ်ကိုကြည်ကြံကြောကောပွားများအားထုတ်လျက်ရှိကြကုန်သောယေသမဏပြမနာအကျင့်သမဏပြမနာအမိရတဲ့ပုဂ္ဂိုလ်တို့သည်တန်တိရှိကြလေကုန်၏ဤထိုသမဏပြမနာအမိရတဲ့ပုဂ္ဂိုလ်တို့သည်အိမင်းစလောကဤလောကကိုလကောင်းပရိစ္ဆလောကံတမလွန်လောကကိုလကောင်းတရားကိုယ်တိုင်အပင်ရထူးသောညာဖြင့်သိ၍ သစ္စာကတဝမျက်မှောက်ပြုရွယ်ပဝင်ခြင်းကြီးဟောကြားပြသနိုင်ကြလေကုန်၏ဒီထိုကဲ့သို့သောသမဏပြမနာအမိရာတဲ့ပုဂ္ဂိုလ်တို့သည်လောကီလောကနှင့်နတ်ရှိမရှိပါ။ပပိညုသမ္မာသမ္ဗုဒ္ဓဘုရားရှင်တို့ဆိုတာလောကမှာမရှိနိုင်ဘူးလို့သူတို့ကပြောလို့ရတဲ့အဓိပ္ပာယ်ပဲเนาะအဲ့လိုဒီဝါဒကတော့ဒီနေ့လဝဲသမားတွေရဲ့တန်တမ်းမှတော်ခမ်းများများပြန်ပွားနေတဲ့သဘောရှိပါတယ်เนาะ ဒါနရဲ့အကျိုးတရားမရှိဘူး။အလှူကြီးကြီးကျယ်ကျယ်ပြည့်လို့နိုင်ပါတယ်။အလှူဒါနပြုနိုင်တဲ့ဒါပြည့်တဲ့ဒီအလှူဒါနကြောင့်ရရှိမယ့်အကျိုးတရားဆိုတာဘယ်လို့မှမရှိနိုင်ဘူး။ဒုစရိယတရားတွေကိုဖြည့်ခြင်းလောကဖြည့်ခြင်းနိုင်တယ်။ဒုစရိယတရားတွေကိုလည်းဖြည့်ခြင်းလောကဖြည့်ခြင်းနိုင်တယ်။ဒုစရိယတရားတွေကိုဖြည့်ခြင်းခြင်းကြီးဟူသောအကြောင်းကြောင့်ကောင်းတဲ့အကျိုးတရားဆိုတာလည်းမရှိနိုင်
ဒီလောကကကွယ်လွန်ပြီးဒီလောကမှာလာပြီးဖြစ်ချင်းဆိုတဲ့သဘောတရားဆိုတာလည်းမရှိဘူးဒီလောကကကွယ်လွန်သွားတဲ့ပုဂ္ဂိုလ်ကတမန်လောကတခြားသောလောကတစ်ခုမှသွားရောက်ပြီးပြန်ဖြစ်တယ်ဆိုတဲ့သဘောတရားမျိုးလည်းမရှိဘူးလို့ဆိုလိုတယ် နတ္ထိမာတာအမိဆိုတာမရှိအမိဆိုတာရှိတော့ရှိတယ်သူတို့ဆိုလိုတဲ့အဓိပ္ပာယ်ကမိခင်အပေါ်မှာကောင်းမှုပြုသော်လည်းကောင်းကျိုးမရနိုင်ဘူးမကောင်းမှုပြုသော်လည်းမကောင်းကျိုးမရနိုင်ဘူးလို့သူတို့ကဒီလိုလက်ခံတယ်နတ္ထိပိတံ
Pangin to the sheet or sheet. Togo, Pangin upon Magamo Buzo, let Magonjo me at Nambu. Gomo Buzo, let Gonjo me at Nambu, Patilule. Pawazura Bakende, Kong Jama Bashid, and Kohobe, Pama, Mashiba, Bulu, Droga, Leka, Yungi Tare. Tilu Leka, Yungi Tare, a dredger. Gona Bujin, left Bujin, Magona, left Bujin, Bujin. Gona go Bujin, Jindihu, a Jonga, Gone, a Judia, Beluma, Miat Nambu. Magona go Bujin, Jindihu, a Jonga. Magone, a Judia, Gula, Beluma, Miat Nambu. Not a good, not his brother, Oba Badiga. Pawaja cook on your water cook, young should be pitwas at Badawa, Sura. Beluma, Mashiva, Boo, so be the drug and Hilo Lekan. Tarin Nazra Mugadebu. Nati Loga, the Manabiamana, the Magaja, the Mabribana, ye immense, and Logan brings and Logan, the Abinja, the Sea Gadawa, Bawa, J.J. D. Loga go, Tumano Loga go. Go and two don't yank and trim for them and be the Hoja Jada, nine dead, Gomons or Jinja Jogo, Bamia, Ato, Nate, the Manabiamana, and Miade. Prayana Bokuri, Sura Logama, Mashiva Bull, Droga, Tilo Lekan. Penelo Diana Brigadi, Joko Mogonga. Big Joko Gonga, Dilo, you are at the Kugu, Sona, Yogi, Mima, so you end up, Jatanaga, Tero Gije. I don't give Jatana Gije Gong, that Pada Vido, Atagraga, Shinta Vare, no? Atagraga, Belo Shinta Lelo, Miro. Tajaburo no grodo na griadi, babandi, wandando, gamambadi, bahadi, burana gandava, gansia, zigaro, papile, grodo na griadi, baba. You don't need a bugwa, magamu, beauty, mamiwa, uzadi, sepioso, bido, duga, gango, damnite. You look dead, gango, duga, damnite. Azido gada beda, ozen silidi, wadado, viva, gambadi, bahadi. Zida Gita Gavala Amyashini Le Bukho Karo Khana Go Vyasi Jin Chok Vyasi Dware Sobhira Vipa Gampari Vahadi Akyo Vipa Gotuka Dhamyate Mekhli Gwata Lagaro Nati Heduri Vadanto Ubyampari Vahadi Mekhli Gwata Lagsiyaji Garo Ravade Go Phipo Zedate Taya Phipo Zedate Hedu Ajaundiya Abhi Thopa Nere Vishya Ajaundiya Masi Bhavu Sobhi Vyoso De Yoso lay at Duga Bafile, Ganganya a Judia no Yolo, damn your Tata Gaman Bediba, he did not be Weba go Bediba Hido Hodi. Tata Jodom Yodo drank Gaman Gango Bediba, he did not be damn you need a book of the lever. Weba go a Jo Weba go Bediba, he do damn you beef to the Hodi P. Gango damn you need a book of Ganyo, Chipome, a Jodia, who let damn you beat up a city, Soloraga, Gamashiba, Gansura Mashibu, Bilaje, a dread. Give Ganyo, Chipome, a Jodia Hale, Mashibu, Joya, Yobita, Chipone. We baga bedi behind dinner, big gamma bedi by the hoddy. We baga a Jo, we bago bedi behind dinner, big damn you need a book of the lever. Gamma, Gango bedi bahi, damn you beef to the hoddy. A Joe Weberger, damn in that book of Hale, a Joe Weberger, she said that the Gansura Mashiva Bulo, damn in Dirane, a Juru Bepsid, no? It is a baby, a tata Ubia, Bri Bahaga, a Heduga, Wadazi, Agria, Wadazan, Natiga, Wadazan, Kundi. It is only end up a baby, E. Alonzo, Gondo, Domio, the Boko, the Leve, a tata, and that the Bedro of him. Ubia, Bri Bahaga. Gangaye a jo namyo longo damye neja gongo. Ahiduga wada zewa, ahiduga wada doma do di lago. Agriya wada za, agriya wada doma do di lago. Nadiga wada za, nadiga wada doma do di lago. Hondi pija lego yi. Gangaye a jo dea namyo longo damye neja. Ahiduga wada doma, agriya wada doma. Najiga wada domari pita pare. Di mesa deci dongu garo. A jizongo mesa deci mia pita pare. No? Ay duga wada duga a jongo bere. Agriya wada ga. Yulo de gango bere. Najiga wada ga a jogo bere. Dodo duro alongaro. A jong a jo nea longo dami bido, Berlan need warada pipada. Di warada go. Swellan so ventada, bogu in a bada bido. A jagraga, celebi shintada.
ยีวาปันนติตันละเด็งเกตวาระดีทานะดีวาทานะนิเตนะติสายันติวิมันตันติยีวาปันนะอจิมปุกโกโรติกะติตันโชกันเสียจิโรอิละเดยูวาจักโกเกตวาสวมเยสุกันอยู่ระดีทานิยินตันเสียนิยาไนตอละกองที่วาทานะนิตันเสียนิยาไนตอละกองนิเตนะนิตันจักโกเลย ဒေသယံတိယုဖတ်တရဇေယွနေကြလေကောဤဝိမန္တန်တိစုစံစင်ရွနေကြလေကောဤထိုကိန်းစရာကြီးတွေကယုဝါဒဟောပြောချက်တွေကိုစွန့်မြဲစုကင်ထားတဲ့ပုဂ္ဂိုလ်တွေဟာညစ်တန်စင်တဲ့နေရာညစ်တန်စင်တဲ့နေရာတွေမှာနေထိုင်ပြီးတော့ထိုကိန်းစရာကြီးတို့ရဲ့ဟောပြောချက်တွေကိုယုဖတ်တရဇေနေတဲ့စုစံစင်ရွနေကြတယ်ဒေသံကရောဒနာဂရိယတိပပနာတိဟေတုနာတိပိစီယောမတောဥစ္စေစတိတေတသမေအာရမရေမိစ္ဆာတတိတန်တေတတိ ဒေသံထိုကဲ့သို့ယုဖတ်တရဇေလျက်စုစံစင်ခြင်းတည်းတဲ့ပုဂ္ဂိုလ်တို့ရဲ့တန်တန်း၌ကရောတောပြုလုပ်တဲ့ပုဂ္ဂိုလ်သည်ပပံမကောက်မှုကိုနာကရိယာတိပြုသည်မမီဟိတုသတ္တဝါတို့ကိုညင်နွမ်းစေတာဖြူစင်စေတတ်သောတရားဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေနှစ်ခုမရှိ ပြစီယောသတ္တဝါတို့ကိုညှဉ်းနှံစေတာဖြူစင်စေတတ်သည့်အဘိဓမ္မာနေတဲ့အကြောင်းတရားတွေနှစ်ခုမရှိမတော်သေးတဲ့ပုဂ္ဂိုလ်သည်ဥစ္စေစတိပြည့်ရွယ်သွား၏ဤသည့်ဤသို့လျင်တတ်သမင်အာရမဏိထိုကဲ့သို့သောအာယုန်၌မိစ္ဆာတတိမိစ္ဆာတတိသည်တာတဲ့တတိကောင်းစွာတည်ရှိ၍နေပေ၏မိစ္ဆာတတိကောင်းစွာတည်နေတယ်အဘိဓမ္မာသင်ပူတဲ့ပုဂ္ဂိုလ်များကတော့ တော်တော်လေးနားလည်ပါလိမ့်မယ်နော်တတိစေတသိက်ဒီအကုသို့ဘယ်မှာမရှိပါဘူးဘယ်ဘက်မှာပဲရှိတယ်ဆိုတော့သောဗနာတင့်တယ်ကောင်းမြတ်တဲ့စိတ်တည်နဲ့သာတဲ့သူကရှင်တွဲဖြစ်တဲ့စေတသိက်တစ်မျိုးဖြစ်ပါတယ်ဒီနေရာမှာမိစ္ဆာတတိဆိုတာနဲ့ပတ်သက်လို့မဟာဒီကဆရာတော်ကတော့ဒီတတိကတတိစေတသိက်မဟုတ်ပါဘူးမိစ္ဆာတင်ညာအကုသလ ပင်ညာတမျိုးသာဖြစ်ပါတယ်အကုသို့တရားတွေနဲ့ရှင်တွဲနေတဲ့အမှတ်ပညာတမျိုးသာဖြစ်တယ်ဆိုပြီးဒီလိုရှင်းထားပါတယ်ဒီတော့ဒီတတိကောင်းစွာတည်လာပြီးတော့ဘာဖြစ်လဲစိတ်တန်ဧကေကံဟောဒီစိတ်တန်စိတ်တာဒီဧကေကံတည်ခြင်းမူကိုရရှိသည်ဟောဒီဖြစ်ဇောနာနိသောတို့သည်ဇွန်ဒီဇောရွေ့သွားကြလေကုန်၏ဇောဒီဆောသွားပြီဇောဆောတာကဘယ်နှကြိမ်ဆောလဲလို့မေးတော့ရေပုံညာအဖြစ် ခုနှစ်ကြိမ်ဆိုပြီးပြောတော်လဲဝိတိစဉ်တစ်ခုကိုရည်ရွယ်ပြီးပြောတာကခုနှစ်ကြိမ်လို့ပြောတာပါတော်တော်ဒီနေရာမှာအဲဒီလိုခုနှစ်ကြိမ်ခုနှစ်ကြိမ်ဇောနေတဲ့ဇောဝိတိစိတ်အစဉ်ဘုံကအကျင့်များစွာဖြစ်နေပြီအကျင့်များစွာဖြစ်နေတဲ့ဇောဝိတိစိတ်အစဉ်တွေထဲမှာနောက်ဆုံးဖြစ်မဲ့ဇောဝိတိစိတ်အစဉ်သည်ယတိပြဆုံးဖြတ်ချက်ချတော်မဲ့ဇောစိတ်အစဉ်သည်အလုံးအကောင်းလာပြီအကောင်းလာတဲ
ปฐมโสณีปฐมโสณไหนตะเกษากุสาอยู่ยะไหนดิหนดีผิดจะเลยก็นี้ปฐมโสอไข่มาสวยแล้วกุสาเมสกุสาโลยะดิแหละตัชชะจุติยะดิโลดุติยะโสสติโลมาแล้วกุสาเมสวยแล้วกุสาโลยะดิแหละกัจฉะมีพุทธานันติอัตถะเกษาอานิวดีโนอริยะกันตะกะตริตาปฐมีปฐมโสอไข่ไหนพุทธานันติพะเชนโตโตมาแล้วเวอะดิเกษากุสาอยู่มะยะไหนดิ อันนี้วันนี้เนาะน้องจ้องตัวจะพันแล้วอยู่เปลี่ยนลาจิมีดีนั่นที่ไม่ใช่ไหนอริยะกันเด็กก็ตรีตาอริยะยังหันกันเด็กก็ตามไม่ได้รู้เนี่ยดุนีจ้ากงดีหุ่นดีพิจารณาเลยก็ยี่กัตมะโซสอดตัวมีส่วนพิจารณ์ดูตัวเลยเบลูเป็นชุดตัวเลยชุดลูกไม่ยันไหนเด็กบอกว่าเส้นตัวยาวสีตัวบีอริยะยังหันดูกันเด็กก็ตามไม่ได้รู้สระพงยูดูตาการเรามาวินิจฉัยมาอันล้นเทียนชาเด็กบอกว่าดีว่าเป้ อันนี้เราบอกคนเองก็ต้องพิจารณาในมาเลยสมมติเราดีลูกเช่นไรเนาะที่เราที่นี่มาที่ย้อนสู่เรื่องอดีตเป็นกับพยานเช่นตัวเล่นกุศลไม่ยันในผู้สูรเจ้าเนี่ยปัจจุบันเนี่ยอยู่อสารมาสิโลภาวุพยานเช่นเล่นตัวเช่นคารุงก็ที่ชอบที่ชอบบอกคนเองก็ดีลูกอยู่วัดก็เล่นขันยงจีเดชสุดท้ายเล่นติดชั่วจะมีเมียจิมหัวใจเดียวคุณบ้านนโมนาจะคู่เบี้ยวเหมือนส่วนใหญ่ อาจารย์ท่านนี้บอกเราอย่างดูเรามองเช่นเดียวกันนะครับบริเวณสุจริต
အရှင်သာရိပုတ္တရာရဲ့ကျူတော်ဖြစ်တဲ့ညီကြီးကနှစ်ခါဗြဟ္မပိတ်ကအရှင်သာရိပုတ္တရာအလောင်းဖြစ်တဲ့ဥပဒိတဗြဟ္မပိတ်နဲ့အတူသင်္ကြန်ဆရာကြီးရဲ့ခြံဖာတပည့်ခံပြီးတော့ကြင်ကြံကြုတ်ကိုပေါ်မြတ်အထုံနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။သို့တော့သူကဥစေတဝါဒကိုလက်ခံယုံကြည်ထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့သူရဲ့ယုံကြည်ချက်ကသိပြီးအလွန်ကြီးစွမ်းမြဲတဲ့သမ္မတ
ကျင်းအဲ့ဒီမတိထာမ ဤရမဟိတုဘဂဝါအစချီနေတဲ့သစ္စာလေးပါးနဲ့စတဲ့တရားခါတာဒေသနာတော်ကိုနားကြားခွင့်ရရှိတဲ့အတွက်သောတပတ္တိမညာဖုန်ညာတည်ပြီးတဲ့နောက်ဝိလုံဝန်ကျောင်းတော်သို့မောရောက်ခိုင်ယဟန်ပြုတော်မူကြပါတယ်အလုံးအိဘိကုဖြစ်သွားကြတယ်အိဘိကုဖြစ်သွားပြီးတဲ့နောက်59ရက်ကြာသွားတယ်တဘောတွဲလန်ဇန်တည့်ရက်နေ့မှသွားရောက်ပြီးတော့ဝိလုံဝန်ကျောင်းတော်မှာသွားရောက်ပြီးယဟန်ပြုတော်မူကြခြင်းဖြစ်ပါတယ် နောက်လိုက်တဲ့ဘက်250ကိုခေါ်ပြီးယဟန်သွားပြုလိုက်တာနောက်လိုက်တဲ့ဘက်250ကထိုနေ့ညနေမှာပဲအိဘိကုဖြစ်ပြီးတော့ဘုရားရှင်ထံတော်မှောက်မှအရဟတဖို့ပေါ့သစ္စာလေးပါးနဲ့စတင်တဲ့တရားစကားများကိုနားကြားခွင့်ရရှိကြတဲ့အတွက်အရဟတဖို့တည်သွားကြတယ်အရှင်သာရိပုတ္တရာကိုရောညာကြီးကတော့ဘုန်းကြီးတလောကပြောခဲ့တဲ့အတိုင်းပဲအနုဘရဓမ္မဝိပဿနာနည်းဖြင့်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုဆက်လက်ပြီး ကျိုးမန်းနေရတဲ့အတွက်သောတပန်ဖြစ်တော်မူပြီးတဲ့နောက်အရဟတမေအရဟတဖို့ကိုမဆက်ရောက်နိုင်သေးဖြစ်နေတယ်။တဘူရဲလက်ပြင်းနဲ့ရောက်လာပြီးထိုနေ့မှာတော့အရှင်သာရိပုတ္တရာကိုရောမြတ်ကြီးအရဟတဖို့တည်တော်မယ်ဆိုတာကိုဘုရားရှင်သိမြင်တော်မူသည့်အတွက်အရှင်သာရိပုတ္တရာကိုရောမြတ်ကိုခေါ်ဆောင်တော်မူပြီးနောက်ဝေလုံးအကြောင်းတော်မှထွက်ချီတော်မူကားဂိစုကုတောင်းရမတည်ရှိနေတဲ့ဒုက္ခရခတ္တခေါ်တဲ့ဝ
ကြောင့်မြောင်းမယ်ဆိုရင်တော့တစ်ချိန်ကတ္တဗဗျာရှင်လက်ထက်တော့အချိန်ခါကကတ္တဗဗျာရှင်နဲ့တကွယဟန်တော်များတရင်တုံးတော်မူခဲ့ဘူးတဲ့လိုင်းကိုတော်တစ်ခုဖြစ်ပါတယ်ထိုလိုင်းကိုတော်မှာနှစ်ကာလတွေကြာကြောင်းတော့မြေကြီးတွေကပို့နေတဲ့အတွက်ဒီနေ့မောဆိုးတယောက်ကဂိတကုတောင်တော့အယောက်ထိုဝဲမတကောင်ကထိုလိုင်းရှိတဲ့နေရာမှာသားကြနေ မြေကိုတူးဆွပြီးတော့ကုသိုလ်ပဲပြုလုပ်ပြီးတော့သားကြနေတာကိုမုတ်ဆိုးကသွားတွေးလိုက်တော့ထိုလှိုင်းကိုသူကတူးဖို့ပြီးတော့ပြုပြင်လိုက်တယ်။တရားတွေပါတယ်တက်ဆင်လိုက်တယ်၊ချူပန်းချူနယ်တွေတက်ဆင်လိုက်တယ်ပြီးတော့မှဖရာအမှုရှိတဲ့လံကာတော်ကိုထိုဝတ္တုလှိုင်းကိုသူကလှူဒန်းပူဇော်ထားခဲ့ခြင်းဖြစ်ပါတယ်။ထိုဝတ္တုလှိုင်းတို့ဖရာရှင်ကကြွချီတော်မူတဲ့အချိန်ခါမှာဝေလုံးအကြောင်းတော်ကနေပြီ
Dura Mopsi, Diga Naga, Brabaigale, not Uni Mopsi. A chat and chatter, Brabai, a young good walk game, so you near don't you adjun Jamjan Lare, good car, Majan Lara, Sangaya Javi. Bello, a young Dumia Silo Lello, Dijan, say Tapia, so Ganya, so that Udi Janet. Dugana Willow and John Dog, Yoshi Lare, Pare. Do you know that thing come away? Payan အရှင်သာရိပုတ္တရာကိုရောင်မြတ်တို့ကလည်းဝေလုံးကြောင်းတော်မှာထွက်ခွာပြီးတော့ခေစကုတ်တောင်ရန်တို့ကြွချီတော်မူပြီးတော့ဒီဝတ္တုလိုက်အတွင်းမှာဝင်ရောက်ခါသတင်းတော်မှာပါတယ်။ခမန်းကြီးအဖြစ်တော့တုံးလေးမိုင်လောက်တော့ကွာကောင်းကွာလေးမဲ့လို့ခမန်းရပါတယ်နော်။အဲ့ဒီခင်းကြီးလောက်ကိုဝေးကွာတဲ့ဒေသတို့ရောက်ရှိလာတဲ့အခါမှာဘုရားရှင်ရဲ့နောက်တော်ဘာကနေပြီးတော့အရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကမေ
ဒီကဘာအယူဆရှိတယ်လဲဆိုတော့ဘုရားရှင်ကဝတ္တုလိုက်အတွင်းတို့ကြောက်ချီသွားပြီဆိုတဲ့သတင်းကိုကြားရတဲ့အတွက်နောက်ပါကနေပြီးခြေရာခံပြီးတော့လိုက်လာခဲ့ပါတယ်။ဘုရားရှင်ကဝတ္တုလိုက်အတွင်းမှာဝင်ရောက်ပြီးသတင်းတော့နေတော်မူခဲ့
ရှင်သာရိပုတ္တရာကိုရောမြတ်ကလည်းဖျားရှင်ကိုရက်လျင်ခတ်ပြီးပူဇော်နေခဲ့မှာပဲဒီကနေ့ကပြပိုင်လဲလှိုင်းကိုအတွင်းတော့ရောက်ရှိလာခဲ့ပါတယ်ရောက်ရှိလာတော့ဒီဒီကနေ့ကပြပိုင်ကဘာအယူဆရှိတယ်ဆိုတော့သူကဥစေတ္တဓမ္မဖြစ်ပါတယ်ဥစေတ္တဒီကအယူဝါဒရှိပြီမဲ့လို့ခုနကသူကအလုံးအကောင်လောက်အောင်ဆွေးမြေ့တဲ့အဆင့်တို့မရောက်သေးပါဘူး ဒီဥစေတ္တယုဝါဒကိုတွန်းလှန်နိုင်တဲ့တရားတစ်ခုလောက်ကိုနာကြားခွင့်ရခဲ့မယ်ဆိုရင်တွန်းလှန်နိုင်တဲ့ပယ်ဖြစ်နိုင်တဲ့အခြေအနေမှာရှိနေပါသေးတယ်။သိပြီအလွန်ကြီးမဆွေးမြဲသေးဘူး။ထိုချင်းကမှာဘုရားရှင်ကဝေဒနာပရိက္ခသုတ်တံလို့ခေါ်ဆိုအပ်တဲ့ဒီကနက္ခသုတ်တံကိုဟောကြားပြတာဆွေးဆုံးမှပြီးတော့မူပါတယ်။ထိုသုတ်တံမှာကတော့ရုပ်ပိုင်းမှာဓကမထံကိုဟောပြီးတော့ နံပိုင်းမှာဝေဒနာဥဆောင်နေတဲ့နန္တရားတွေကိုရှုပါသုံးသပ်ဖို့ရန်အတွက်ကြောင်းကျွတ်ဆက်နေမှုပရိသတ်သမုပ္ပါဒဘောတရားတွေနဲ့ညံ့ညံ့ပြီးတော့ဟောသွားတော်မူပါတယ်။သို့တော်ထိုဝိပဿနာရှုွက်ကိုမဟောမိမှာဘုရားရှင်ကဒီဥစေတ္တဒိဋ္ဌိယုဝါဒကိုပယ်ရှားနိုင်ရဲ့အတွက်ပထမရှုံးစွာတရားဓမ္မများကိုဟောကြားပြတာပြီးတော့မူပါတယ်။ဒီတော့ဆိုလိုတာကဥစေတ္တဒိဋ္ဌိဓမ္မဖြစ်ပေမဲ့လို့တချို့
ဘာပဲရှိတယ်ဆိုရင်တော့အဘယ်ကိုကြည့်တယ်မရောက်ပါဘူးသို့တော်တချို့ဥစ္စေတတိတမားတွေကတော့သိပြီးတော့စွဲသွားပြီလှုပ်ချောက်ချမ်းလို့မရနိုင်အောင်စွဲသွားပြီအဲဒီလိုစွဲတဲ့ပုဂ္ဂိုလ်တွေကတော့မဖြစ်လေဗတ္တမေဘုဒ္ဓံနံပြီအတ္တိကိစ္စအနိဝတိနောအရိစ္ဆာကန္တကသရိတာဗတ္တမေခုနှစ်ခုမြောက်သောဇောနဲ့ဘုဒ္ဓံနံပြီဖျားခြင်းတို့တော်လည်းပဲ အနိဝတိနောနောက်ကျုံးသို့တဖန်ပြန်လှဲ့နိုင်တဲ့ပုဂ္ဂိုလ်တို့သည်နာဟုတ်သည်မဖြစ်ကြလေကုန်အရိဋ္ဌကန္တကသတိသာအရိဋ္ဌယဟန်ကန္တကသာမနေတို့နှင့်တူညီကြကုန်သည်ဟုတ်သည်ဖြစ်ကြလေကုန်၏တထံကောစီဧကန္တတနာဩကမေတိကောစီထွေကောစီကျင်ညိပိတထံထု အဟိတုကဒိဋ္ဌိအခရိယဒိဋ္ဌိနတ္တိကဒိဋ္ဌိဟုခေါ်ဆိုအပ်တဲ့ဒိဋ္ဌိသုံးမျိုးတို့တွင်ကောစီအချို့သောသူတိကဧကံတတနာတခုသောတတနာသို့ဩကမတိသဝင်၍ဤနေဤကောစီအချို့သောပုဂ္ဂိုလ်တိကထွေတတနာနီနှစ်မျိုးသောတတနာတို့သို့ဩကမတိသဝင်၍ဤနေပေဤကောစီအချို့သောပုဂ္ဂိုလ်တိကဤနိပိသုံးမျိုးကုန်သောတတနာတို့သို့လီဩကမတိသဝင်၍ဤနေပေဤ ဧကတမိဩကန္တိပိဂိတုတိတုဩကန္တိတုပိနိယတမိစ္ဆိတိမိစ္ဆာတိတိကောဝဟောတိဧကတမိဩကန္တိပိတခုသောအယူဝါဒနှင့်တက်ရောက်သောလကောင်ဂိတုတိတုဩကန္တိတုပိနှစ်မျိုးသောမျိုးသောအယူဝါဒတို့နှင့်တဝင်၍ဒီနေကြကုန်သောလကောင်နိယတမိစ္ဆာတိတိကောဝနိယတမိစ္ဆာတိတိအယူဝါဒရှိသည်တလည်းဟောတိဖြစ်ပေ၏ ဘဒောတက္ကမေကဝရဏင်စေဝမောက္ခမေကဝရဏင်စအဘဘောတတတဘဝတနန္ဒရံတက္ကံပိကံတောပကေယဝမောက္ခံဝိတ္တခန္ဓုနာမိတ္တလန်ထောပထဝီခောပကောယေပုံယေနဧဝရူပတဘဝတောဥထာဏံနတ္တိတက္ကမေကဝရဏင်စေဝနတ္တိယောက်ျောင်းလံကံကိုတမ်းမြတ်တတိ၎င်း နိဗ္ဗာန်ရောက်ကြောင်းလံကံကိုတားမြစ်တတ်သည်၎င်းပတ္တောဆက်ရောက်သည်ဟောသည်ဖြစ်မောကမေခဝရဏေသံမေဖို့ကိုရာကြောင်းဖြစ်တဲ့တရားကုန်မှတားမြစ်တတ်သည်လီဟောသည်ဖြစ်၏အဲ့ဒီမိစ္ဆာဒိဋ္ဌိအယူရှိနေတဲ့ခုလိုနိဒ္ဓမိစ္ဆာဒိဋ္ဌိသမတ္တဥကလက်ကမေခဝရဏေသံနတ်ပြီရောက်ကြောင်းဖြစ်တဲ့လံကံကလည်းသူကတားမြစ်ပြီဖြစ်သွားတယ်နတ်ရောသူပ္ပိကောင်းရောသူပ္ပိကိုဘယ်လိုမှမရောက်နို
ဖြစ်နိုင်တော့ဘူးအဘဘောတတ္တတဘဝတ္တတတ္တတဘဝတ္တထိုခန္ဓာကိုအတ္တဘောဟိအနန္တရအချမ်းမဲ့၌တက္ကံပြိနတ်ပြေသို့သောလည်းပဲကံတုံရောက်ရှိခြင်းကအဘဘောမထိုင်ခြင်းဖြင့်ထိုခန္ဓာကိုအတ္တဘောဟိအချမ်းမဲ့မှာကောင်းရသူကြီးရောက်ဖို့ဆိုတာလည်းဘယ်လိုမှမဖြစ်နိုင်ဘူးဘဂေဝါမောက္ခမောက္ခအမိရတဲ့ဇာမေဖို့တို့အကံတုံဆိုင်ရောက်ဖို့ရန်ကဘဂေဝအဖေမှာပြောဆိုဝဲရှိနိုင်ပါအနိ
ဇမ္မေဖို့ရဖို့ဆိုတာကတော့ပြောဖို့တော့မလိုတော့ဘူးဘုဒ္ဓကံတုနာမေတ္တတ္တောပထဝီခောဘကောဣဒ္ဓဣဒ္ဓဣဒ္ဓတဝတိကဝဋ္ဌကံတုနာမတ္တတောသန္တရာတင့်ကုန်ဖြစ်တဲ့တ္တဝတိပထဝီခောဘကောမဟာမတ္တိမြေကြီးကိုစောင့်ကြနေတဲ့ပုဂ္ဂိုလ်ဒီဟောဒီဖြစ်ပါပေ၏ရေပုံရင်နာမြတ်တော်အဖြစ်ဧဝရူပတ္တဣကတောတဘောရှိတဲ့ပုဂ္ဂိုလ်အဘောဝတောသန္တရာဝဇိယဒုက္ခဘောဝမှ ဟုတ်တယ်နာကျော်လွန်လွန်မြောက်ခြင်းမြည်သည်နတ်ဖြင့်မရှိနိုင်ပါဒီလိုပုဂ္ဂိုလ်ဤဟာမြတ်သောအဖြစ်သန္တရာဝဇိယဒုက္ခမှာကျော်လွန်လွန်မြောက်ဖို့ဆိုတာဘယ်လိုမှမရှိနိုင်တော့ဘူးတသမာအကလျာဏသနာအာတိဝိသအမိဝရကံအာရကပရိဝဇိယမူတိကမောဝိဇ္ဇခနောတသမာထို့ကြောင့်အာနိဝိသအလွန်အစိမ့်ပြင်းထန်တဲ့ဥရကံမွေကို အာရကဝိဇ္ဇပရိဝဇိယယထရှောင်ခြင်းဒိုက်တဲ့ကဲ့သို့အင်းဤအတူဘူတိကမောမိမိရဲ့ကြီးပွားတွတ်တဲ့ခြင်းကိုလိုလာတောင်းတလျက်ရှိသောဝိဇ္ဇခနောပညာရှိတဲ့ပုဂ္ဂိုလ်သည်အကလျာဏသနံမသူရောမိစ္ဆာဒိဋ္ဌိသမ္မာကိုအာရကဝိဇ္ဇပရိဝဇိယရှောင်ခြင်းလျာဤအစိမ့်ပြင်းထန်တဲ့မွေကို ဝေဝေကရှောင်ကျင်တယ်လို့မိမိရဲ့အကျိုးစီးပွားကိုလိုလားတောင်းတနေတဲ့ပညာရှိတာမှန်မယ်ဆိုရင်ဒီလိုမသူတော်မိစ္ဆာဒိဋ္ဌိသမ္မာကိုခဝေဝေကရှောင်ပါဆိုပြီးဒီလိုဆုံးမှတ်ထားတယ်နော်ဒီတော့ဒီပုဂ္ဂိုလ်တွေကိုတပည့်တော်တို့ဘယ်ပုံဘယ်ပန်းဗေဒီလာအဖြစ်တိုက်ဖြတ်ပေးမလဲဒီဒီပိုင်းလေးကိုဒီညတပည့်တော်နည်းနည်းအချင်းချုပ်ပြီးတော့ပြောခြင်းပါတယ်နော် ဒီလိုဒီကြောင်းကျွတ်ဆွနေမှုပရိစ္ဆသမ္ပုပ္ပသဘောတရားရှုွက်ကအဓိကအရေးကြီးတယ်။သမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုရှုတတ်တဲ့ပုဂ္ဂိုလ်အဖို့ဒီအယူဝါဒအခြေကိုပယ်ရှားလို့လွန်လွန်နဲ့ရနိုင်ပါတယ်။အဲဒီတော့ဒီသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုသိအောင်ရှုတဲ့အပိုင်းမှာကတ္တဝိသပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံတိဧဝံပိစ္ဆတာဧကုရာတိပါဝေနဒု
ကျောင်းကျောင်းဆင်းရဲမှုပရိသတ်သမုပ္ပါဒဘောတရားတွေကိုတကယ်လက်တွေ့ရှုနေတဲ့ပုဂ္ဂိုလ်ရဲ့မန္တမှာနီးလေးတွေကိုသိတယ်။နံပါတ်၁ကဧကတ္တနီးနံပါတ်၂ကနန္နတနီးနံပါတ်၃ကအဖြာပါရနီးနံပါတ်၄ကဧဝံဓမ္မတနီးဆိုပြီးနီးလေးကိုရှိပါတယ်။ဒီနီးလေးကိုဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပွားနဲ့ပုဂ္ဂိုလ်ဟာမစီးပွားမိမှ ကြောင်းကျွတ်စံမှုပရိစ္ဆာသမုပ္ပါဒဘောတရားကြီးကိုဒုတိယဇင့်အနေအဖြင့်သိအောင်ကြိုးစားအထောက်အပံ့မှဖြစ်ပါတယ်။ဒီကြောင်းကျွတ်စံမှုပရိစ္ဆာသမုပ္ပါဒဘောတရားကိုလည်းပဲပြည့်ခြင်းကအင်္ဂုတ္တတိကနိပါတ္တိထာရဏသုတ်တံမှတမှုရိယသစ္စာဆိုတဲ့အမည်နဲ့တိတိကျကျဟောကြားထားတော်မူပြီးဖြစ်ပါတယ်။အဲဒီတော့ဒီပရိစ္ဆာသမုပ္ပါဒကိုရှုတဲ့အပိုင်းမှာ နီးလေးနီးကိုသိဖို့လိုတယ်ဆိုတော့နံပါတ်၁နီးနဲ့ပတ်သက်ပြီးတော့အထက်ကရကဘယ်လိုဖွင့်ဆိုထားလဲ။ဒါကြောင့်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံတိဧဝံပိစ္ဆတံအင်ကုရာတိဘာဝေနရုခဘာဝပတ္တိဝိယမန္တနာနုပိစေတောဧကတနယောနာမ။တထထုံနီးလေးဘာတို့တွင်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံတိ အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဟုရွဲ့အေဝံဤသို့လျှင်ဝိဇ္ဇတမျိုးစေ၏အင်္ဂုရာတိဘာဝေနအညွတ်အညောက်သတိအဖြစ်သို့ရောက်ရှိခြင်းဖြင့်ရုခဘောဝပတ္တိဝိယသစ်ပင်ရဲ့အဖြစ်သို့ရောက်ရှိသွားတဲ့ကဲ့သို့မန္တနာနုပိစေတောယုတ်နံမန္တံအစဉ်ရဲ့အစဉ်မပြတ်မပြတ်စင်းခြင်းသဘောတရားသည် ဧကတ္တနိယောနာမဧကတ္တနိမိဤလက်တွေ့နော်ပရိစ္ဆာသမုပ္ပါရှုတော်မယ်ပုဂ္ဂိုလ်ဘယ်လိုရှုမလဲ။ဘုန်းကြီးတို့ဒီဌာနမှာတော့ဒီပရိစ္ဆာသမုပ္ပါရှုခွင့်ကိုလက်တွေ့သင်ပေးနေတဲ့ဌာနတစ်ခုဖြစ်ပါတယ်နော်။ဒီတော့ဒီပရိစ္ဆာသမုပ္ပါကိုရှုတော်မယ်ပုဂ္ဂိုလ်သည်နိုင်နိုင်ရမယ့်အစည်းအကမ်းလေးတွေရှိပါတယ်။ဘာအစည်းအကမ်းလဲ။ မဂ္ဂင်၈ပါးကျင့်စဉ်တရားကိုစနစ်တကျယိုသေးသေးလိုက်နာပြည့်ကျင့်မှဖြစ်တယ်။နိဗ္ဗာန်ရောက်ကြောင့်ကျင့်စဉ်အဖြစ်ဤပဲပြီးတော့ပြည့်ရှင်ဟောကြားထားတော်မူတာမဂ္ဂင်၈ပါး။မဂ္ဂင်၈ပါး။သမ္မာဒိဋ္ဌိ၊သမ္မာသင်္ကပ္ပ,
Rama Vasa, Rama Gamanja, Rama Asiva, Rama Vayama, Rama Dadi, Rama Dhamadi, so you make your Panabale, Shiva. Megan Shiva, so you might need Bango Yame, so that look at Nangahi. Yoga was a Bango do, and if Megan Shiva didn't, the Adigo, you did the Lena Pigeon for Malabula. ဒီတော့ဒီမဂ္ဂင်တွေကလောကီမဂ္ဂင်လောကုတ္တရာမဂ္ဂင်ဆိုပြီးတော့နှစ်မျိုးရှိပါတယ်လောကုတ္တရာမဂ္ဂင်ဆိုတာကတော့အတ္တကရတအညိတနိဗ္ဗာန်ကိုအရိယမဉ္ဇဏ်ဖွညာတို့ဖြင့်မျက်မှောက်ပြုနိုင်တဲ့အစမှာအရိယမဉ္ဇဏ်နဲ့ရှင်ကျွဲပြီးဖြစ်ပေါ်သွားတဲ့မဂ္ဂင်တရားကိုရှင်းပါခေါ်တော့လောကုတ္တရာအရိယမဂ္ဂသစ္စာတရားတွေလို့ခေါ်ပါတယ်သို့သော လောကီဝိပဿနာညာအခိုင်မှလည်းမဂ္ဂင်ရှိပါခြင်းတရားတွေသင်္ချာရှိကြောင်းကိုဖျားခြင်းကိုရိုရိုင်းကလည်းမဟာသတိပ္ပဏသုတ္တမကြီးကြီးကြကြဟောကြားထားတော်မူခဲ့ပြီးဖြစ်ပါတယ်လောကုတ္တရာမဂ္ဂအရိယသစ္စာကိုထွင်းဖောက်သိလွန်တဲ့ယောဂီသူတော်ကောင်းသည်လောကီမဂ္ဂသစ္စာကိုသာလျှင်ပွားများအထောက်အမှာဖြစ်ပါတယ် ပွားများတယ်ဆိုတာဘာပြောတာလဲပွားများတယ်ဆိုတာကမြအောင်လုပ်တာပဲเนาะမဂ္ဂင်ရှင်ပါတယ်ကိုအများကြီးဖြစ်လာအောင်ကျင့်ပါများစွာထက်ခါထက်ခါဖြစ်အောင်လက်ကျက်နေတာကိုပွားများတယ်လို့ခေါ်ပါတယ်လောကုတ္တရာအရိယမဂ္ဂတစ်ချိန်ပဲဖြစ်တယ်ပွားလို့ရသလားမရဘူးသောတပတ္တိမဂ္ဂတစ်ချိန်ပဲဖြစ်တယ်တဂါရဂါမိမဂ္ဂတစ်ချိန်ပဲဖြစ်တယ်အနာဂါမိမဂ္ဂတစ်ချိန်ပဲဖြစ်တယ်အရဟတမဂ္ဂတစ်ချိ
ဒီကလောကီမဂ္ဂသစ္စာတရားကိုပွားရတယ်။ဘာအတွက်ပွားတယ်လို့မေးတော့လောကုတ္တရနိဗ္ဗာန်တေတုံလောကုတ္တရမဂ္ဂသစ္စာတရားကိုဖြစ်ပေါ်စေရန်အတွက်ဥဒိယနဲ့လောကီမဂ္ဂသစ္စာတရားတွေကိုဘောမြတ်အထုပ္ပါဆိုပြီးမဟာဂောဘာလကသုတ္တမဘုရားရှင်ကိုယ်တော်ရင်ကအဋ္ဌကထားတယ်။အကြက်ကရကလည်းဒီဒီကြကြဖွင့်ဆိုထားပါတယ်။ အဲဒီလိုဖွင့်ဆိုထားတဲ့အတွက်ယောဂဝဆရာပုဂ္ဂိုလ်ကလောကီမဂ္ဂသစ္စာတရားတွေကိုရှေးဥစွာပွားရမှာဖြစ်တယ်။အဲဒီလိုလောကီမဂ္ဂသစ္စာတရားတွေကိုပွားရတဲ့အပိုင်းမှာလဲကန္တကနှစ်ခုရှိနေတယ်။သမထဘိုင်းဝိပဿနာဘိုင်းဆိုပြီးအပိုင်းကန္တနှစ်ခုရှိနေတယ်။သမထဘိုင်းနဲ့ပတ်သက်ပြီးတော့ရှေးဥစွာနည်းနည်းလေးထပ်တော့ပြောချင်ပါတယ်။ သမထဘိုင်းလောကီမဂ္ဂသစ္စာကိုဘာကြောင့်ပွားရတယ်လို့ဒီလိုတော့မင်းစရာရှိတယ်။ဘုရားရှင်ကိုယ်တော်တိုင်ကသစ္စာတန်ရုပ်သမာဓိသုတ်တံမှာအတိအကျဟောထားတော်မူခဲ့ပါတယ်။ဘယ်လိုလဲ။သမာဓိဘိက္ခုဝေဘဝိထသမာဓိတောဘိက္ခုဝေဘိက္ခုယထာဘုဒ္ဓဗာသနာတိဘိက္ခုဝေခြေတယံတို့သမာဓိသမာဓိကိုဘဝိထပွားများကြပါကုန်လော။ သမာဟိတောသမာတိရှိတဲ့ပုဂ္ဂိုလ်သည်ယထာဘူတံဘဖို့မပြဟုတ်တိုင်းမှန်စွာပဇာနာတိကိုယ်ကိုယ်ပြပြသိ၏ချက်တန်ရန်တို့သမာတိကိုထူထောင်ကြသမာတိရှိနေတဲ့ပုဂ္ဂိုလ်သည်ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိပါれဘာတွေကိုသိမလဲဣဒံဒုက္ခနိယတဘူတံပဇာနာတိယံဒုက္ခသမုဒယတိယထာဘူတံပဇာနာတိအယံဒုက္ခနိရောဓတိယထာဘူတံပဇာနာတိအယံဒုက္ခနိရောဓဂามိတိပရိပဒတိယထာဘူတံပဇာနာတိ ဤကဒုက္ခအရိယသစ္စာတရားလို့ဟုတ်တိုင်းမှန်စွာသိမယ်။ဤကဒုက္ခဖြစ်ကြောင်းသမုဒိယအရိယသစ္စာတရားလို့ဟုတ်တိုင်းမှန်စွာသိမယ်။ဤကဒုက္ခချုပ်ရံနိရောဓအရိယသစ္စာတရားလို့ဟုတ်တိုင်းမှန်စွာသိမယ်။ဤကဒုက္ခချုပ်ရံနိရောဓနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်ဖြစ်တဲ့မဂ္ဂအရိယသစ္စာတရားလို့ဟုတ်တိုင်းမှန်စွာသိမယ်။ဒီလိုဟုတ်တိုင်းမှန်စွာသိရဲ့အတွက်သင်္ချေသားတို့သင်္ချေသမီးတို
ဒီကဘာအယူဆရှိတယ်လဲဆိုတော့ဒီကနေ့ဒီတိုက်တွန်းတော်မူတဲ့သုံးပါးထားတော်မူတဲ့စကားလေးကိုလိုက်နာပြုခြင်းပေါ်မကောင်းဘူးလားကောင်းပါတယ်မြေမဟုတ်ခေတ်ကတော့ဘာပြောလဲရစ်ခံခံမယ်နော်ဘာရစ်ခံခံလဲသမထသည်သာသနာပင်တရားမဟုတ်သာသနာပါတရားတော်ဖြစ်သည်ဝိပဿနာတရားဖြင့်သာသနာပင်တရားဖြစ်သည်ဆိုပြီးတော့သမထကိုဘေးကန်ထုတ်လိုက်တယ် သမထကိုဘေးကန်ထုတ်လိုက်တဲ့အခါကျတော့သမာဓိရှိမှသိနိုင်တဲ့တရားတွေကိုသိအောင်မလားမသိတော့ဘူး
ธรรมะมีโยภิกขุปหาจะปะปะเกวะอาตมาสติภิโหอัลละกัจจุปมะตุฏฐังสะเตถะโรตุฏฐานิมาเปญชินหอจาปะตะสะสุมะถะโรมุเรอะไดธรรมะดีโกโตแลเปตะนี่มาซุ่นเป็นทักขะยะเมลุตังาเปญหอพาเรติ่บไฉะยะเมลุหอระบ่ฮู้บ่อารมะสุรังกะโรญโญนิภวยจองมะลุโรบุโซบิดีโลเปญชินซุ่มมาถะโรมุบาเร ဒီသမထကိုချင်းမြတ်လို့တော့မဟုတ်ဘူးဓမ္မတိရှိမှသိနိုင်တဲ့တရားတွေဖြစ်လို့ဒီတရားတွေကိုသစ္စာလေးပါးတရားကိုဟုတ်တိုင်းမှန်စွာသိရှိနိုင်ရေးအတွက်သာလျှင်ဓမ္မတိကိုထူထောင်ခြင်းဖြစ်ပါတယ်။နည်းနည်းလေးကိုယ်ကိုစိုက်ပြီးကြည့်လိုက်ပါ။ဘုရားဟောတဲ့ယုတ်တရားကကလတ်ခေါ်တဲ့ယုတ်ကလအမှုန်လေးတွေအနေနဲ့ဖြစ်ပါတယ်မြင်လား။ဓမ္မတိမရှိရင်မမြင်ပါဘူးနော်။ဒီလိုဆိုရင်ဒီကလအမှုန
ဒီယလေးရှိခုကိုကိုယ်ကိုယ်ဆက်ခုစပြီးရှိတယ်ထို့သဘောတရားဒီကိုထွန်းထွန်းသိမြင်ပါမှဒါကပရမတ္ထသစ္စာဖြစ်တဲ့ယုတ်တရားကိုစတင်သိရှိခြင်းဖြစ်ပါတယ်ထို့ပရမတ္ထသစ္စာဖြစ်တဲ့ယုတ်တရားကိုသိရှိနိုင်ရဲ့အတွက်ဘုရားရှင်ကမဟောတယ်ဓမ္မကြီးကိုထွန်းပါဆိုပြီးဟောထားတယ်ဒီယုတ်တရားနဲ့သစ္စာ၄ပါးတည်းမှာဒုက္ခသစ္စာစင်းမှာတစ်ခုအဝင်အပါဖြစ်ပါတယ် ပရမဇ္ဇနန္တရားတွေဆိုကြစပါစို့ကုလိုအာနာပါနရှုလိုက်တဲ့အပိုင်းမှာသမာဓိကညင့်ကျက်လာလို့ရှိရင်သမာဓိရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာမဲ့အာနာပါနနမိတ်ဆိုတာရှိပါတယ်အာနာပါနနမိတ်ကပေါ်စမှမိကိုယောင်ဖြစ်တော်လဲသမာဓိကညင့်ကျက်လာရင်တို့မိကိုယောင်ကနေတဆင့်ဝါခွန်းစံကိတို့ဖြူတဲ့အယောင်လဲဖြစ်တတ်တယ်တခြားအယောင်တွေလဲရှိတတ်ပါတယ်နော်ယေဘုံညာအဖြစ်တော့ဝါခွန်းစံလို့ဖြူနေတဲ့အ
ဒီနေ့အောင်ဆက်ပြီးရှုလိုက်မယ်ဆိုရင်သောရှုကျေတော့ကြံကြဲခဲ့တဲ့ဂျင်းလင်တော့ပါနေတဲ့ပရိပါကနမိတ်အစင့်တို့ကုသွားမယ်ထိုပရိပါကနမိတ်ဒီသံသမာဓိရဲ့အရှုကအာယုံဖြစ်ပါတယ်ထိုပရိပါကနမိတ်အပေါ်မှာဘာဝနာစိတ်ကိုဉာဏ်သက်စွာကပ်ပြီးရှုပတ်သုံးသပ်နိုင်ခဲ့မယ်ဆိုရင်ထိုနမိတ်ထဲမှာ ภาวนาสิทธิ์ดีญีวะสวะกัดบีนิ่มหยุบบีตีญีญีเลยแม้ดิโลนิ่มหยุบบีญีวะสวะกัดบีตีจีเนเตตมะดิโกอัปปนาฌานตมะดิဆိုပြီးတော့ဒီလိုခေါ်ပါတယ်စိုက်စိုက်စူးစူးအထုမြဲမြံရှုအပ်တန်ဇန်ဟုခေါ်တရားဆိုပြီးတော့ဒီလိုလေရောပြားကြီးကလင်္ကာလေးဒီကုန်းပြီးဆိုဆုံးမှထားတော်မူခဲ့ပါတယ် မြေကျုံမိုးပြန်တယ်ဆိုတာကဇံကိုအခြေခံပြီးမှအဘိညာဉ်ကိုတဆင့်တက်ပြီးလက်ကျင်ရတဲ့လုပ်ငန်းခွင့်ဖြစ်ပါတယ်ဇံနဲ့အဘိညာဉ်ကိုခွဲခြားပြီးမသိတဲ့ပုဂ္ဂိုလ်တွေကတော့ဇံသမားကြီးကိုသူတို့ကကဲ့ရင်ချတယ်ဘုရားရှင်ကတော့ဘယ်လိုတိုက်တွန်းထားလဲပိဇာလီယတရားမြတ်ကိုဟောတိုင်းမှန်စွာသိမြည်အဲ့အတွက်သမားကြီးကိုထွန်းပါဆိုပြီးတော့ဒီလိုတိုက်တွန်းထားတယ်ဘုရားစကားနားထောင်တာကကောင်းသလ
zan tamari sa bi ai dharma zan tamari ma zan nan de 34 lon si ba de ku ni sai ji ai 34 lon mien la ma mien bu ma phit lo tamari ma si bu bhaya shin ga tamari si ga yin hou dai ma sa ti ba de mien ba de lo di lo bhaya shin ga song ma tha de ari 34 lon ne ma vedana ga vedana khanda tinjan ga tinjan khanda ကျန်စတိတ်36ကျလုံးကသင်္ခါရခန္ဓာအတိတ်က ထူတော်မှာဆိုပြီးဒီလိုတိုက်တွန်းထားတယ်ဒီတော့သမာဓိကျွန်တော်နဲ့ပုဂ္ဂိုလ်ကနံပါတ်1ဘာကိုလေ့ကျင့်ရမလဲလို့မေးတော့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝခေါ်တဲ့သီလမဲ့ခင်၃ဘာကိုဖြူစင်အောင်ဖြစ်ကျင်ရမှာဖြစ်တယ်သီလမဲ့ခင်၃ဘာကိုဖြူစင်အောင်ဖြစ်ကျင်ပြီးတဲ့ပုဂ္ဂိုလ်ကရှေ့တဆင့်ကြပြီးတော့ဘာလို့ရမလဲသမ္မာဝါယမသမ္မာတတိသမ္မာသမာဓိခေါ်ဆိုတဲ့ သမာဓိမဲ့ခင်၃ဘာကိုပြည့်စုံအောင်ဆက်လက်ပြီးကြိုးစားအထောက်ရမှာဖြစ်ပါတယ်
ลามาตมารีสุรากะบาโกตมารีขอสุเรสุรานะปัตเตลุมะนามิจอผิดเจมหาตรีปรานะตุฏฐัมมะพะยาศีโกโรไรงกะติริจัจจะศีลินเตญญะฮอจาถะโหมุกะติผิดบาเรปะทะมะสันตมารีดุติยะสันตมารีตติยะสันตมารีสรุฏฐะสันตมารีเกโกลามาตมารีขอสุเรโซบิอติจะศีลถาบา อดีตอัจฉะพยัญชนะและฮ้อจาถ่าတော့มุกะบาเรแม้กินชิบ้าก็นิพพานยอมจองจิตเส้นอภิเลขขันနိုင်แก่ยินแม้กินชิบ้าเนี่ยอสิ่งใบตะคู่ဖြစ်နေတဲ့ตัมมาตมาติကိုလည်းนิพพานยอมจองจิตเส้นอภิเลขขันဖို့မလိုဘူးလားလိုအပ်တယ်เนาะနောက်တစ်ခုထပ်ပြောအောင်မယ်แม้กินชิบ้าจิตเส้นတရားကိုသာနာတွင်တရားอภิเลขขันနိုင်แก่မှာဆိုရင် เมื่อกินชิบ้าเนี่ยอสิ่งใบตะคู่ဖြစ်နေတဲ့ဒီตัมมาตมาติကိုလည်းသာသနာတွင်တရားလို့လက်ခံဖို့မကောင်းဘူးလားကောင်းပါတယ်တပည့်เนี่ยမျက်မှောက်ခက်ကတော့ဘာပြောလဲမမထသည်သာသနာတွင်တရားမဟုတ်သာသနာဘာတရားဖြစ်သည်ဟောပယ်ချလိုက်တယ်ဘုရားတရားတို့ကိုပယ်တယ်ဆိုတော့ဘယ်လိုပုဂ္ဂိုလ်ဒေသီသာနဲ့ပယ်တဲ့လဲဘယ်လိုတို့ပေါ့ ဘုရားတဲ့သားတဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကတော့ဘယ်လို့ရနိုင်ပါလဲသို့မဟုတ်ဘုရားနဲ့ဉာဏ်တူနေတဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဆိုရင်လည်းဘယ်လို့ရတယ်လို့ပြောနိုင်ပါလဲဘုရားရှင်တဲ့သာလွန်နဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဘုရားရှင်နဲ့ဉာဏ်တူရည်တူဉာဏ်ရှိနေတဲ့ပုဂ္ဂိုလ်ဆိုတာဒီနေ့သာသနာတော်မှာရှိနိုင်မလားမရှိနိုင်ပါဘူးဒါကြောင့်နည်းနည်းသတိထ
Tamari, Sroda, Tamari, Tego, Tama, Tamari, Koso, Jumbo, and Hoja Taro, Mukepare. Tilo Hoja and Nisnego, Boyo, Sabi, Nedo, Hohara, Vega, Bian Biome, Swin. Mizzi, Jibaga, Ni Afin, Piazzi, the Hoja Dora, Murel, Dilo Yuare. Mizzi, Jibaga, Nisuraga, Murgamo, Kalagan, and Gandhi, Yoga, Lay, and Kabe, Mine. Mine, call Mamie Mulu, Biolo Yam, eh? มะยะหังดีบงสันอะเจ็งเนี่ยปมาติกอุปสระตมาติโลขอสุอัจจะกมังสระตมาติกะจะမျိုးปรมัตตันทุติยะสันตริยะสันสรุตตะสันโลขอสุอัจจะยุบาวสระตมาติกะจะမျိုးอากาตานิสัญญะนะสันวิญญาณิสัญญะนะสันอเกสิญญะนะสันนิวะติญญะนะติญญะนะสันโลขอสุอัจจะอรูปาวสระตมาติกะจะမျိုးโสภิตมาติ 3 မျိုးရှိ အလဲကောင်းဖြစ်တဲ့ရူပဝဆရတမာတိကိုကိုင်မြှောက်ပြီးပြလိုက်ရင်အစပ်ဖြစ်တဲ့ကာမဝဆရတမာတိခေါ်တဲ့ဥပဝဆရတမာတိအဆုံးဖြစ်တဲ့ရူပဝဆရတမာတိဒီခေါ်တဲ့သင်းကျုံပြီးယူရတဲ့နိစနစ်ဖြင့်ဘုရားရှင်ဟောကြားတော်မူတယ်လို့ဒီလိုအဓိပ္ပာယ်ယူဆရပါတယ်ဒီလိုယူဆတဲ့နိစနစ်ကိုတော့ဘုရားရှင်ဒီမိစေဒီပကဏီအဖြစ်ဒီရူပဝဆရဇန်လေးဘက်ကိုထုတ်ဆောင်ပြီးဟောကြားတော်မူတယ်လို့
Vasa, Dhamma Gamanda, Dhamma Aziva Suraga, Dila Makin Dumba. Dhamma Vayama, Dhamma Dadi, Dhamma Dumadi Suraga, Dhandumadi, Panapale, Shiva. Umbasara Dumadi, Titema, Pawim Bare. Dilo, we was a guru me, Pogoga. Sandamadi, a sin, a ti, Maturombe, Umbasara Dumadi, a singani, Tudom, Vido, we was a guru, Swinil, Pinhe, Bare. Dodo. Dinyama, the deep duame, a chit de kugo. We don't even a jagara dudia dwe. Samina, nean, nasa, nema, a dija, a jagara siaroga, shilin, jimja, tapare, no? Samina, nean, nasa, nit. Savan ye, choya, chalte, lima, no? Pelo jagara ga yitale. Doda, we but the na yanigo, bana, yami, wawa, the mata, yanigo. Sadu dadu wawotani utana ditanti dan dadu brega mukana inyadra muka patina. Dinki bado wawichara do wansadado dadu yo brigana di. Sangu achimakan lo de wibadna ko dayay dwa jenna doda wibadna yanika boko be chichin chibazi. Omo. Sangu achikan ni de santamadi ko tulong tabi de tamara yanika boko be chichin chibazi. Eri boko riha. Yogiago, Shuromes, and Bafile,
Sadhu dhadu avotane hodana dedan dedan dhadu briga mukhana inyadra mukha vadena. Dinkhi bhato vavichara dova sadhato dhadu yobriganadi. Adi bhoguri ha sru dhadu avotan kamachan bhaima phunso yedha thakha dhire adhan. Toto dhadi leva ko dhadi jomse dhan nila apangdo dhve. Tamyom yodha nila mse. Ajani apyam shise. Ajani apyam shise. Dhadi leva dhako sathya dhadi bha sobi dhilo nyongjantar. Adi nyongjantaka bhajan dhilo nyongjantaralo maya ajang shivara. Nimiroga dhoda vipadra janika bhago dhantumariko lomashivu dhaja vipadra dhvajina sloshin dhuva di dhakamathanga sabi athovara. Bhajan dhe. Kamata bhaimha, kamataan leze shita sura manna. Toto, vipadra bhaim yaula viswain kamataan ka yo kamataan, nang kamataan sobiro kamataan namyobha shivare. Dilo yo kamataan, nang kamataan namyoshire annaka. Tata bhaka varubha kamataan nang kathendo dhinkhe bha manati gara vadena va vaitara manati gara vadena va sato dhato vavata nang kathedi. Tata to yukamatan nagamatan samyodho dhimkava bono sopata kempiyasanti. Rupa kamatan na yukamatan kokshinto hoja vyata sosomaro mudishito. Dinkhe pa manadikara vadina va ajjen nalongtunni i aswa apshin tolaka. Vaithara manadikara vadina va ajjen nalongtunni i aswa apshin tolaka. Sadhu dhadu avotana, sadhu dhadu avotan, kamathan kokathe di hoja vyata sosumbaro mumyata madhapshibhe'i. Yogamathan nangamathan nakushire, naka yogamathan shukako vyashin horo mure akha. Dagamathan ajjani, dagamathan ajjani jinnani tanini ne horo muyota madhapshibhare, sobe jilopya shintabhare. Dino Mimironga Dota Vimbadra Yanika Vimbadra Go Daya Dwajane Saloshin Topokoga Bhaluvamle. Dagamatanko Sa Shuvamma Pshipara Dhaka Sikamme. Bhajale Piyajin Goro Renga Yogamatan Shukwane Bhattabhi Dagamatan Ajani Dagamatan Ajani Sobhi Nani Tani Nine Vekhoro Muyotamata Sikere. Dagamatan Ajani Garo Nama Jophita Mahadri Vrana Dau Dhamma Le Hoja Tharo Mughe Phara. Thore Jena Sanekaro. Ponyi Kondaka Jokhere. Dhinga Naka Dau Dhanlo Le Khosore. Virana Abriga Dau Dhansare. Thoro Dau Dhani Mahale. Dite Pobhi Jena Sanek Aphe Hoja Tharo Mughe Phara. Ku Ponyi Honi Zekshite. Vaminya Phala Dau Dhamma Le Dagamata. Ajini Go Dodo Likha Jini Phyase Hoja Tharo Mughe Phara. Dhaja Mimiroga Yogyakura Shume Dagamatam Mashivusaya Pyahore Yogyakura Sanideja Dihnaimala Madihnaimu Dhaga Dachya. Magin Shibha Sonyima Nibhango Yashime Surago Lekha Nangaya Magin Shibhaya Asayibaintakhu Pshinneja Dhammadamadikula Mimiroga Yashiyan Chodha Atopura Madhavula Loabhare. Nodakuta Dhammata Vahimma Isandamadhi Mimihni Chaitra Atopha. Tidhana maro bhojiro swan aashire bhokore goro. Dhammapa shibha gadan seba, dhammapa shibha asashire dhammata gamathan neko sanite jaro dhengbe nipare. Dodho. Achimiyare bhokore pshikha yeno anabana gamathan bhe sruta gandumari sayon pshise. Dodho. Odhada gadan sruta gandumari sayon pshise. Dhammata gamathan chukuhu kwa dhengbire khama to yogi bhokore sanda adhan. Yogamathan, nagamathan, shukwa, jego, jongle, bhitin, bhitha, le, shivare. Ayro, dilo, shure, abhaihma. Sandhamari, ati, saibhi, soye, arima, rama, dhiti, suraka, bhalelo, miro. Vamadra, ayam, namai, go, trimpo, di, mien, jen, tava, go, dhamma, dhiti, kore. Soloranga, gulo, anabana, atobhi, thaparo. Vini Thvali Abhama Bhavana Sikho Nivaswa Kabhi Jini Aujijan Choko Vamya Atavnanya Durokongya Tlantamma Di Vini Thvali Likho Nyamyasi Phe Dwabhi Mnyinire. Bailu Mnyinire Mero Asabhaima Miko Yonketo Dwabhiyane. Kamarika Bobhi Yinje Labhi Soye Vakwansanglo Pshundire Apshu Asin Ati Mnyinwar. Kamarika Bobhi Thamambi Yinje Labhi Soye Na Taushuje Taushya Jegedo Chilin Taubare Asin Achi Nyatwari. Di Chilin Taubare Nijet
Namiko. They are Amadok and Bogo to Uga, Lam your team, so you do him, Pamela. But when him. Well, not the Maria got Yinja Ladder at Sinkajaroma. Told him be the other, and told the name Yoguro, Mamma Deji, Twin Pop Dinner at the Locovari. No? Taga Lamata, Vaina, a saint in a name, eh? Nain and Sudole. ထိုဇံသမာတိကိုအခြေခံပြီးယုံတရားနတ်တရားတွေကိုရှုပတ်သုံးသပ်ခဲ့မယ်ဆိုလို့ရှိရင်တော့အစဉ်မြင့်နေတဲ့သမာတိဉာဏ်ကိုမရနိုင်ဘူးလားမရနိုင်ဘူးနောက်တစ်ခုလမ်းမသင်္ကပ္ပသမာသင်္ကပ္ပဆိုတာကဂျီလင်တောက်ပါနေတဲ့အာနာပါနပရိဖာကနမိတ်အာယုံကဲ့သို့သောလမ္မတအာယုံနမိတ်ဘောတို့ဘာဝနာစိတ်ကိုရှေ့ရှုတင်ပေးခြင်းသဘောကိုလမ္မသင်္ကပ္ပလို့ခေါ်ဆိုပါတယ် ကောင်းလိုက်မယ်ဆိုလို့ရှိရင်သမထဘိင်္ဂုဘောမြတ်အထုတ်ခိုက်မှာမဂ်ကပြနပါဖြစ်သွားတယ်မဂ်ရှင်းပါနော်သမ္မာဒိဋ္ဌိဤလင်တောက်ပါနေတဲ့အာနာပါနပရိဘာကနမိတ်ကဲ့သို့သောသမထအာယုံနမိတ်ကိုထွန်းဖို့သိမြင်ခြင်းသဘောသမ္မာသင်္ကပ္ပဤလင်တောက်ပါနေတဲ့အာနာပါနပရိဘာကနမိတ်ကဲ့သို့သောသမထအာယုံနမိတ်အာယုံဘောတို့စိတ်ကိုရှေ့ရှုတင်ပေးနေခြင်းသဘော သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝမန္တောစကားကိုပြောဆိုခြင်းမန္တောကာယကံမှုကိုပြုကျင့်ခြင်းမန္တောအသိမွေးမှုကိုပြုကျင့်ခြင်းသီလမဂ်ကပြနပါလေသုံးပါသမ္မာဝါယမမှန်ကန်အောင်ကြိုးစားအထောက်ခြင်းသမ္မာတတိမှန်ကန်သောအာယုံကိုအမှတ်ရခြင်း ဓမ္မသမာတိမှန်ကန်သောအာယုံပေါ်၌ဘာဝနာစိတ်ကညီဝဆွာကပ်ပြီးကြီးနေခြင်းကုဒိညာမနမူနာအပြင်ပြောရင်တော့ဤလင်တောက်ပါနေတဲ့အာနာပါနပရိဘာကနမိတ်ပဲဆိုကြစို့နော်ဒီနမိတ်ကိုထွန်းဖောက်သိမြင်အောင်နမိတ်ပေါ်မှာဘာဝနာစိတ်ကိုညီဝဆွာကပ်ပြီးကြီးနေအောင်ကြိုးစားအထုတ်နေတာကသမ္မာဝါယမဒီကြီးနေတောက်ပါနေတဲ့အာနာပါနပရိဘာကနမိတ်ကဲ့သို့သောသမထအာယုံနမိတ်ကိုအမှတ်ရနေခြင်းသဘောကသမ္မာတတိ
Boma, Bobanasi got Nimio being new ones who got me a sense of genius in the Boga, Lama the Madi, Polito, Lamata, Gamata, Bamia, Acho Kaima, Megan Panabasi, eh? Shivabe, no? Toto, Dita Madiga, Mimi Ruga, Lamadi goes in India, two don't name, you know, Bermazan the Madi, Julia Zandomadi, Daria Zandomadi, Toda Zandomadi, a cheat sayo, name Pare, Taga, Anabana Gamatana, but the Bioraba. Gay Mimi Ruga, the Lensa, but the Mabas Shiba, Diego Sale, I don't name, you know. The Mabas Shiba no bottle, I don't name the a chain, you see, for the Dalit, the Madamadi, no? We bought the Nashugan Jarra, Lama the Madis Raga, Lama Didis Raga, Pale, Tilumizia, she, no? Payasin Guru Ringa, Namajo Pitta, Mahadri Brana, go down Madidija, the Shin and Taro, Muga Pare, Pelusin Hale, Kadamasa, Binkawi, Lama Diki, Yanko Binkwi Duki, Yana Duka, Muri, Yana Duka, Niro, Yana Duka, Niro Daga, Minia, Bribraya, Yana, Yango, the Di, Binkwi, Lama Diki. ပါကြရတယ်စိတ္တရဟန်းတို့ဘာမှနေနေဆိုတာကဘာလဲဒုက္ခသစ္စာကိုသိနေတဲ့ဉာဏ်သည်ဘာမှတိတ်တိဘုရားသစ္စာကိုသိနေတဲ့ဉာဏ်သည်ဘာမှတိတ်တိနိရောဓသစ္စာကိုသိနေတဲ့ဉာဏ်သည်ဘာမှတိတ်တိနိရောဓသစ္စာတို့ရောက်ကြောင်းခြင်းစဉ်ဖြစ်တဲ့မဂ္ဂသစ္စာကိုသိနေတဲ့ဉာဏ်သည်ဘာမှတိတ်တိဒါကဘလူးခေါ်တာလဲမြတ်စွာဘုရားဟောထားတော်မူတာပါ ဘုရားရှင်ဟောတော်မူတဲ့ဒေသနာတော်ကိုမိမိတို့ကလက်မခံနိုင်ဘူးဆိုရင်ဘုရားရှင်ရဲ့မကုန်ရင်ရှင်ပြန်နိုင်တဲ့ဉာဏ်စွမ်းဉာဏ်စမိမိမှာရှိမရှိကိုတော့ပြန်ပြီးစမ်းသပ်ကြည့်ဖို့မလိုဘူးလားလိုအပ်တယ်ဘုရားကတော့အံတုဖို့တော့မကြိုးစားပါနဲ့နော်ဒီသန္တာတော်မှာယဟန်ရဲ့လို့ဖြစ်လာပြီဆိုရင်ဘုရားရှင်ဟောကြားတော်မူတဲ့တရားတော်ကိုမမိတ်မသုံး ရောဝင်ယုံကြည်တဲ့တရားတရားအပြည့်ဝရှိတဲ့ယဟန်တော်တပတ်ဖြစ်ဖို့လိုပါတယ်။ဘုရားဟောတရားတွေကိုဝေမန်ခြင်းနဲ့ဆန့်ကျင်ခြင်းနဲ့ပြစ္ဆရကမျိုးခြင်းနဲ့ဆိုရင်တော့ဒီသာသနာတော်မှာမနေထိုင်တာကမိမိအတွက်အကျိုးပေါ်ပြီးရှိနေတယ်။ဆိုလိုတာကတော့မဂ္ဂလိခောတာလတို့ပူရဏကသဘတို့အဇိတကိတကပလတို့ဆိုတဲ့ဒီလိုခိုင်းကြံကြီးတို့ကဲ့သို့
ဘဝဆိုတာဘခင်ရဲ့ခေါင်းကြမ်းမှာရှိတဲ့ခေါင်းဟုတ်ပဲဘာမှမရှိပါဘူးဆိုတဲ့မာယုန်ရဲ့ခံယူချက်တွေနောက်တော့ကောက်ကောက်ပါလိုက်ခြင်းနဲ့ဆိုရင်တော့ဘုရားသာသနာကိုဆွတ်လို့ပြီးထွက်ခွာသွားဖို့မလိုဘူးလားမလိုပါနဲ့ရောမှုရဲ့စနစ်ဆိုတာကတော့မကောင်းဘူးเนาะကဲကောင်းပြီဒုက္ခသစ္စာဆိုတာကဘာလဲကံခိတ္တိနမေစုပါဒာနဲ့ခန္ဓာဒုက္ခအကျဉ်းအဖြစ်လိုရင်းတို့ချင်းပြောမယ်ဆိ
ne kanda so bi bian chin ka upada ne kanda ba na ba ho twa le ha ba ta na me jo phit de mahadri prana lauk dan ba bian chin ko ro rin ka ati ja shin lin tin pya bi ho ja twa do mu khe de chetana ro phit ba le ba go ro mu ba ne kanda kho de le Yangizi bikawe ruba dida nagada bisobana izadawa bejawa olaringawa dukumawa hinawa benidawa yanduri nandi kewa tato ubadani ya yahusadi rubu badane kando. Oh. Ade yodia, bisoban yodia, naga yodia, izada yodia, behida yodia, olaringa kore yuinjana ne yodia dukuma kore dumenunya ne yodia. Hina kore yumyane yodia, benida kore mumyane yodia, jura kore wigware yodia, tanika kore nigade yodia. Gonglai do, panamyoshi ke? Desane demyo. Eri desane demyo do yodia diga, adodia libaru ye, ayuyu yabshite dozarpo, nemiye dwema disi nige me suye. Tana didi do gaya ade ganga ngaye yodia velo, suyu ade tiyamnya pshike me suye do. ဒီတစ္ဆေဇံမျိုးသောအခြင်းအရာအဖြစ်ဒီနေ့ရုပ်တရားအစုအပုံဒီဘာခန္ဓာခေါ်လဲရူပဘာရဏေခန္ဓာလို့ခေါ်တယ်အလားတူပဲတစ္ဆေဇံမျိုးသောအခြင်းအဖြစ်ဒီနေ့ဝေဒနာတရားအစုဘောဓိညာတရားအစုဘောစဉ္နေသိသင်္ခါရတရားအစုဘောအသိစိတ်ဝိညာဉ်တရားအစုပုံဒီကိုလဲဝေဒနုဘာရဏေခန္ဓာတိညုဘာရဏေခန္ဓာသင်္ခါရုဘာရဏေခန္ဓာဝိညာနုဘာရဏေခန္ဓာအစုပြီးအတိအတိခေါ်ဆိုကြောင်းကိုပြောခြင်းကဆက်လက်
ကျုပ် ပါဠိတော် ခန္ဓာ 3 ဓမ္မဗျာရှင် ကိုရတော်ရင် ဟောကြားတော်တော် မူခဲ့တဲ့ ဒေသနာတော် ဖြစ်ပါတယ် အဲဒီတော့ ရူပုမာရဏေခန္ဓာ ဝရဏုမာရဏေခန္ဓာ တဉ္ဇုမာရဏေခန္ဓာ သင်္ခါရုမာရဏေခန္ဓာ ဝိညာဏုမာရဏေခန္ဓာ ဆိုတဲ့ ဒီ ဥပါဒံနဲ့ ခန္ဓာ 5 ပါးထဲမှာ အတိတ်ခန္ဓာ 5 ပါးလဲ မပါဘူးလား အတိတ် ဥပါဒံနဲ့ ခန္ဓာ 5 ပါးလဲ ပါတယ် သိစ္ဆုတ်က ဥပါဒံနဲ့ ခန္ဓာ 5 ပါးလဲ ပါတယ် အနာဂတ် ဥပါဒံနဲ့ ခန္ဓာ 5 ပါးလဲ ပါတယ် ဣန္ဒ္ဒ ဥပါဒံနဲ့ ခန္ဓာ 5 ပါးလဲ ပါတယ် ဘိဇ္ဇ ဥပါဒံနဲ့ ခန္ဓာ 5 ပါးလဲ ပါတယ် ဩလနိက ခေါ်တဲ့ ယုံရင်ကြံတဲ့ ဥပါဒံနဲ့ ခန္ဓာ 5 ပါး ဒုက္ခမ ခေါ်တဲ့ သင်္ခွေနုညံနေတဲ့ ဥပါဒံနဲ့ ခန္ဓာ 5 ပါး ဒိဋ္ဌ ခေါ်တဲ့ ယုံညံတဲ့ ခန္ဓာ 5 ပါး ဥပါဒံနဲ့ ခန္ဓာ 5 ပါး ပရိဒတ် ခေါ်တဲ့ မွန်မြတ်တဲ့ ဥပါဒံနဲ့ ခန္ဓာ 5 ပါး ဒုရခေါ်တဲ့ဝိပွာတဲ့ ဥပါဒံနဲ့ ခန္ဓာ 5 ပါး တဏှိကခေါ်တဲ့ နိကတဲ့ ဥပါဒံနဲ့ ခန္ဓာ 5 ပါး ဆိုပြီးတော့ 12 မျိုးသ အချင်း အချင်း ဒီနေတဲ့ ဥပါဒံနဲ့ ခန္ဓာ 5 ပါး ရှိတယ် ထို ဥပါဒံနဲ့ ခန္ဓာ 5 ပါး သည် သစ္စာ သေဒနာတော် နိယ ဘာ သစ္စာ လဲ ဒုက္ခ သစ္စာ အဲ့ဒီ ဒုက္ခ သစ္စာ ကို မသိခဲ့ ဘူး ဆိုရင် ဟော ဒီနေ့ လောက်က ဘုန်းကြီး ဟောခဲ့ ပါတယ် ကုဋ္ဌဂရ သုတ် ဓမ္မ ဘုရားရှင်က ဘယ်လို ဟော ထား လဲ ဒုက္ခ သစ္စာ ကို မသိခဲ့ဘူး ဆိုရင် သန္တရာဝဇ္ဇေ ဒုက္ခ ကုန်ရာ ဖြစ်တဲ့ နိဗ္ဗာန် ကို ရောက်ရှိ နိုင်မလား မရောက် နိုင်ဘူး ဒါ အတိအကျ ဟော ထား တယ် သန္တရာတော်မှာ နိဋ္ဌံမီ ဆိုလို့ရှိရင်တော့ ဒီ ဘုရားရှင် ဟောကြားတော် မူတဲ့ တရား ဒေသနာတော် ကို ရိုးရိုး သေးသေး ဥထင်း၍ ပန်းစင်ပြီး လိုက်နာ ပြည့်ကျင့် ဖို့ လို့ လိုပါ တယ် ဘယ်ဆရာတော်က ဘယ်လို ဟော တယ် ဘယ်ဆရာတော်က ဘယ်လို ဟော တယ် ဆိုတဲ့ အဟော အပြော ဒီဟာ အကယ်၍မင်း ဘုရား ဟော ဒေသနာတော် နဲ့ လွဲချော် နေခဲ့ တယ် ဆိုရင် ဘုရား ဟော ဒေသနာတော် ကို ဥထင်း၍ ပန်းစင်ပြီး တော့ ပဲ လိုက်နာ မလား မိမိတို့ နှစ်ချက် ညံနိုး နေတဲ့ ဆရာသမားတွေ ရဲ့ ဟောကြားချက် ကို ပဲ ယိုသေးစွာ ဥထင်း၍ ပန်းစင်ပြီး လိုက်နာ မလား ဒီ အချက် ကို တော့ လေးလေး နက်နက် စဉ်းစား ဖို့ လိုလာ ပြီ ဖြစ် တယ် ဒီတော့ အတိတ်ခန္ဓာ 5 ပါး သည် သစ္စာ ဒေသနာတော် နိယ ဒုက္ခ သစ္စာ ဆင်း မှာ ဝင် တယ် အနာဂတ်ခန္ဓာ 5 ပါးဟာ လည်း ဒုက္ခ သစ္စာ ဆင်း ထဲ မှာ ဝင် တယ် ပိဿုပ္ပန်ခန္ဓာ 5 ပါးဟာ လည်း ဒုက္ခ သစ္စာ ဆင်း ထဲ မှာ ဝင် နေ ပါ တယ် နောက် တစ်ခု သမုဒယ သစ္စာ သမုဒယ သစ္စာ နဲ့ ပတ်သက် လို့ ဘုရားရှင် က အဘိဓမ္မ ဝိပင် သမုဒယ သစ္စာ ဝိပင် မှာ နံပါတ် 1 တဏှာကုန် နဲ့ သမုဒယ သစ္စာ လို့ ဟောတော် မူခဲ့ ပါ တယ် ဒါကတော့ ပဒနာနီးလို့ ခေါ်ပါတယ်
ဆိုလိုတာကတဏှာအစောဒအစိတ္တရှိတဲ့ပုဂ္ဂိုလ်ရဲ့တန်တမှာပြုစုပြုထောင်တတ်တဲ့ကံကတန်လေးအကျိုးပေးတယ်။ဘဝတိကိုဖြစ်စေနိုင်တဲ့စွမ်းအားရှိတယ်။တဏှာအစောဒအစိတ္တခံချောက်ပြီးတော့မူတဲ့ယန္တာအရှင်မြတ်တို့ပြုစုပြုထောင်လိုက်တဲ့ကံလေးသည်ယုဂမတ္တကရိယာအညာမြတ်သာတည်တယ်။နောက်ကြဘဝတိကိုဖြစ်စေနိုင်တဲ့စွမ်းအားမရှိဘူး။ဒါကြောင့်တဏှာအစောဒအစိတ္တရှိခြင်းသည် ဘဝတိကိုတဲ့ဒုက္ခသစ္စာဖြစ်ပေါ်ရန်အတွက်အခြေခံအကြောင်းရင်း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 အကြောင်းရင
ကျွန်တော်တို့မေးစရာရှိတယ်အတွက်တဏှာကိလေသာနဲ့တကွအာဟုတုတရားအလုံးကိုလည်းသမုဒ္ဒရာသစ္စာဆိုပြီးတော့ဖျက်ရှင်းကထပ်မှန်ပြီးတတ္တရာအကျင့်ဟောကြားထားတော်မူခဲ့ပါတယ်ဒီလိုဆိုရင်ကုသလမူလတရားတွေကကောကုသိုလ်ဖြစ်ကြောင့်အခြေခံအကြောင်းအကြောင်းရင်းဖြစ်တဲ့အလောဘအကြောတာအမောခေါ်တဲ့တရားတွေကကောသန္တရာကိုမလည်ပတ်စေတော့ဘူးလားသူတို့လည်းသမုဒ္ဒရာသစ္စာမမြင်တော့ဘူးလားလို့မေးစရာရှိလာပြန်တယ
อันเจ้าหญิงผิดนี่แหละอโลภอโทสะอมโหสะขอได้กุฑระมูลเตียตรงบานี่ตะกั่วคนละก็ပြောแก่เดตนากิเลสอกุโตเตียอารมณ์ก็ละตมุติยะติสสาสุบิเปลี่ยนกันท่านมาบีสรุฏะอัจฉิงฮ้อတော်มูเพียงเนี่ยดีโลซื้อยิงเจียนนี่แหละกันตระวุกก็เล็บปั้นสินแดดๆซ้อนอาชีนี่แหละกุโตเตียนี่ก็ก็ตมุติยะติสสามีรอบุล่ะโหลดีโลเมียนเสียนสิไอ้โหลเมียนเสียนสิแหละไอ้ตัวเมสมานี้มาတော့เปลี่ยนกัน သမုဒ္ဒသစ္စာကိုအကျွဲ့အကြံမရှိကုန်စင်အောင်တဏှာကိလေသာ7ပါးအကုသိုလ်တရားသံဃာဝုကိုလက်ပတ်စင်တဲ့ကုသလမူလတရား3ပါးကျန်နေတဲ့ကုသိုလ်သံဃာဝုကိုလက်ပတ်စင်တဲ့ကုသိုလ်တရားအလုံးကိုစုပေါင်းပြီးတော့သမုဒ္ဒသစ္စာဆိုပြီးဟောထားပါတယ်ဒီချက်ကိုမိကိုပြီးတော့ဝိတ္တနိမေအထက္ခရာနဲ့သမောဟဝိရောဓနိအထက္ခရာတို့က ဘုရားရှင်ဒီသစ္စာဝိပင်ပါဠိတော်မှာအထုမမတမင်ညအဖြစ်စေရနာစေရနာနဲ့ရှင်ပဲစေတသိက်လို့ဒီလိုမပြောတော့ပဲသမုဒိယသစ္စာအဖြစ်နဲ့ကုသိုလ်ကံအကုသိုလ်ကံမှန်သမျှကိုသမုဒိယသစ္စာဆိုပြီးဒီလိုဟောကြားထားတော်မူပါတယ်တွန်းတော့ဒီကုသိုလ်ကံအကုသိုလ်ကံမှန်သမျှကဘဝတည်းလို့ခေါ်ဆုံးအပ်တဲ့ခန္ဓာ၅ပါးကိုဖြစ်စေတဲ့အပိုင်းမှာ အဝိဇ္ဇာတနာဥပါဒံတို့ရဲ့အပိထောက်ပံ့မှုကိုရရှိပါမှအကျိုးပေးနိုင်တဲ့ဆွမ်းအားရှိပါတယ်။အဝိဇ္ဇာတနာဥပါဒံတို့ရဲ့အပိထောက်ပံ့မှုကိုမရရှိကြဘူးဆိုရင်ဒီကုသိုလ်ကအကုသိုလ်ကံတည်းသည်အကျိုးပေးနိုင်တဲ့ဆွမ်းအားမရှိပါဘူး။ဒါကြောင့်သမုဒိယသစ္စာစင်ရင်းတဲ့ကိုအလုံးထီသွင်းလို့အတွက်ဘုရားရှင်က ဒီကုသိုလ်ကြီးကနိဗ္ဗာန်ဒိဋ္ဌာယရဏသုတ်တံမှာဘယ်လိုဟောလဲကတမင်းစပင်ခဝေဒုက္ခသမုဒိယအရိယသစ္စာဒုက္ခဖြစ်ကြောင်းသမုဒိယအရိယသစ္စာတရားဆိုတာဘာလဲလို့ဒီလိုမင်းကွန်းထုတ်ပြီးတော့ဖျားရှင်ကဝိညာဉ်စသည်ဖြင့်ကြောင်းကြွန်းဆန့်ထွက်မှုပရိစ္ဆာသဘောဘဝသဘောတရားတို့ရဲ့အကြောင်းတရားနဲ့အကျိုးတရားတို့ဆက်ဆက်ပြီးအထက်ထပ်ဖြစ်ခြင်းကိုလည်းသမုဒိယသစ္စာဆိုပြီးဒီလိုဟ
again, children, my swing. We let an Uba than the Kara Gansure, a Jondia Naguga, the Muria, this. When you know you got an Avada, we let an Uba than what call it a Jodia Navaga, Joka, this, so be Gilo Twella. Gilo Goop, but is that the move back with the girl? Let me shoot on me, Boguga. Nabajin Joka, this, I'm feeling Kanangava, Yodia, Nandia, Yango, Namajiti, Yabin Yabin, Guramia, but Pempo, Dimi, be people, Lure. အဲ့လိုသိမြင်တဲ့ပုဂ္ဂိုလ်ကဣဇာတဗဟိတယုတ်တရားနန္တရားကြီးကိုပထမသိသိရပါတယ်။ဒါကဘုရားရှင်ပေးချတော်မူခဲ့တဲ့နိစနစ်ကောင်းတစ်ခုဖြစ်ပါတယ်။ဘုရားရှင်ကမဟာသတိပရဏသုဒ္ဓမာသမာဓိဘိုင်းကြီးကိုအောင်မြင်မြင်ထူထောင်ပြီးတဲ့နောက်ဘယ်လိုဆက်လက်ဟောထားလဲ။
Iti izadhanva gaya gaya nupati viharati bhajava gaya gaya nupati viharati izadha bhajava gaya gaya nupati viharati sadhipya izadha bhajava natana lohma gaya urena sita dhamma amiyate yona dhamma dhankara dhyadhiko apama ajata shubha dhonga pokhoja taro mukhe pare Pachongle Pahija yonan dengo masyudade bogo ga di janjo senhebu presat mubago shuro meso yin paluma mamye mahu. Dito, izada pahija natana mahasire yodiyan nandiyan dengo sanitija shutan bide yogi bogo ga nauta dasen pelu sabi kiyidwaya mle. Kumudiya tamanduba diwa gaya dame wihara di waya tamanduba diwa gaya dame wihara di. Kumudiya waya tamanduba diwa gaya dame wihara di. Vizadana upada dhikara gansare ajaunyari tisha pichicha jokhanangava tisha pipo Vizadana upada dhikara gansare ajaunyari ajwe ajamashi gonsen on chonjin jenja jokhanangava roya ajwe ajamashi gonsen on chonjin buko mi on shupo salabhi khore khanangava roya pimu pimu regola diya mi on shupo salabhi khojataro mubare Dito mimika di prisat mubako shurome yogi boko pikeye Vizadana upada dhikara gansare di ajaunyari tinsa pichincha Ajo khanda ngaba pshipongo shuro me soye Balo adale Nabadde dhamari trontabhi pshipo lore Upasara dhamari jayale upasara dhamari bo no Abanasan dhamari jayale abanasan dhamari chukuku trontabhi pshipo lore Nabadne Izzanda Bhaita Khandangava Yodhiyan Nandiyan Dhego Sritija Bainzi Thabi Nyambhyan Bainchya Yutabhi Shutabhi Phipo Dure Yosura Bhala Madhi Nansura Bhala Madhi Bhadamari Gamaala Masi Arilo Bogo Shuni Yabhama Yadha Suni Shuti Bhala Honuma Makangwa Bhabu Yadha Suni Shuti Shuti Dhamma Bhari Dwi Mesura Labjo Honuma Kilo Tamadhi Sima Dine Ne Diyadaku Tamadhi Go Aligaru Mabjubu Bhephelaite Biyomula Madhinayam Izzada Bhaita Nhranadho Ma Brahmata Dishan Shite Khandangava Yodhiyan Nandiyadaku Madhidevum Madhivana Prishat Mubha Dwa Shurava Shuluyam Nyamu Tamadhi Ekata Nigo Jyotilo Dago Shenya Dito Di Ekata Niga Bhajona Lelio Mero Prishat Mubha Go Shulayya Kama Vaisa Jao Dinkara Phipo Dinkara Jao Vanyi Phipo Sare Di Jangjo Sanyambu Dvodhyari Go Lamjo Bhi Shulayya Kama Yozen Lega Nibiro Anyo Anyo Pao Labi Abhimshi Labi Aditi Labi Eri Asen Adan Di Asen Adan Tukuren Pshidlo Adipoga Vidu Biotongere Vaisarana Upada Dinkara Gansura Shiro Tho Dinkara Gandhi Juzu Biotongere Dinkara Gansura Khandangava Yodhiyan Nandiyadhe Di Pizopan Leji Khandangava Yodhiyan Nandiyadhe Go Asen Adan Tukuren Abhi Miyame Pelo Asen Adan Tukuren Lelo Miro Adipoga Lan Nyo Biro Shulayde Abhaima Leji Mimmi Vandamba Dishi Nere Khandangava Yodhiyan Nandiyadhe Go Benzi Bire Bokoga Adipoga Dasu Bi Yonhande Go Benzi Dwalayde Achenkama Ami Wanwen Krala Yeji Dainan Yonhande Go Shulu Yabhi Sojasu Eri Yonhande Di Pelo Ajaunyari Tinsha Pshilu Pshipo Laya Bhadale Surago Slamyo Bi Tepego Slamjilaye Adipoga Degani Gala Marnadanazo Achenkama Gangama Namai Gari Namai Khoare Namai Dongyo Dumyumyo Ga Chimya Dhamadha Phipare Eri Namai Dega La Thin La Yen Di Namai Go Ache Khan Biro Vizarana Upadha Dikara Gani Go Lambi Shafui Mai Suyin Shafui Lo Yare Namu Na Soja Bhazo No Dicho Ga Amyodha Phichene Sure Sija Phin Gango Turongere Dicho Ga Le Amyodha Phichene Sure Sija Phin Gango Turongere Dicho jaro amyodha pijjane sija gan turongze echen kamale mishibu. Amyodha mi pijjane sija gan turongze echen kamale mishigayu. Toto, maranadana zo madai mi paonji lao yala mi sunye. Amyodha mi bhoa bhedo nyokanshay nire sija. Tomho, amyodha bhoa bhedo nyokanshay nire sija kliri bolare. Bolare yendo, nijana waga nanyo balito ma piyashin hoja piyata sosongma taro mugere andai.
နောစေပင်ကဝေစေတ္တိနောစေပင်ကမေတ္တိအထဆေအနုဒေတိအာရမဏမေတ္တဟောတိဝိညာဏကတိတိယာကုသိုလ်စေရနာဘဝတခုကိုဖြစ်ပေါ်လာအောင်ဆိုတဲ့ဥဒိဉ္ဇဉ်ကုသိုလ်စေရနာအကုသိုလ်စေရနာဒီကိုပြုစုပြုထောင်မှုလည်းမရှိဘူး။ယောက်ျားဖြစ်ရမလို့ဤမိမဖြစ်ရပါလို့ဤစသည်ဖြင့်ဉာဏ်စေကုမှုလည်းမရှိဘူး။သို့သောအထဆေအနုဒေတိအနုဒေယဓကရော အရိယမတရားဖြင့်မပယ်ရှားရသေးတဲ့အတွက်အငုတ္တအဖြစ်နဲ့ဂိဝနေတယ်။အဲဒီလိုဂိဝနေတဲ့အချိန်ခါမှာအနုမြတ်ဇက်ကအငုတ္တအဖြစ်နဲ့ဂိဝနေခြင်းဒီပင်လျင်အာရမဏမေတ္တံဟောတိဝိညာဏကတိတိယာနောက်တစ်ဖန်ဘုရားတိကိုဖြစ်စေနိုင်တဲ့စွမ်းအားရှိတဲ့ကာမဝိညာဉ်ရဲ့တည်တံ့ဖို့ရန်အတွက်အကြောင်းကြားတစ်ခုဖြစ်ပါတယ်။ဆူလိုရာကတော့ဘန်းလှူနေတယ်၊စွန်းလှူနေတယ်၊တန်ခမ်းလှူနေတယ် သို့မဟုတ်တရားဘာဝနာရီအထုတ်နေတယ်သို့မဟုတ်သံဃာကြီးပို့ချတင်ကြပေးနေတယ်အဲဒီလိုကံဒီထူထောင်စဉ်အချိန်ခါမှာယောက်ျားဖြစ်ခြင်းနဲ့စိတ်ထားမိမဖြစ်ခြင်းနဲ့စိတ်ထားနဲ့မရှိတာတော့မှန်းတယ်ကျန်လဲမကျန်ခဲ့မိဘူးကုသိုလ်တရားကိုပြည့်စုံပြည့်ထောင်တာပဲသို့သောအဲဒီအချိန်ခါမှာယောက်ျားဖြစ်ခြင်းနဲ့စိတ်ထားမိမဖြစ်ခြင်းနဲ့စိတ်ထားမရှိပေမဲ့လို့ ယောက်ျားဖြစ်ခြင်းနဲ့စိတ်ထားမိမဖြစ်ခြင်းနဲ့စိတ်ထားမရှိပေမဲ့လို့ယောက်ျားဖြစ်ခြင်းနဲ့စိတ်ထားမိမဖြစ်ခြင်းနဲ့စိတ်ထားဒီအနုတ္တိယဓာတ်အငုတ္တအနေနဲ့ကိဝတ်တည်ရှိနေခြင်းဖြစ်တဲ့ဒီလိုအရိယမတရားဖြင့်မပယ်ရှားရသေးတဲ့အတွက်တည်ရှိနေတဲ့ဒီအနုတ္တိယဓာတ်သိပင်လျင်မိမိပြုစုပြည့်ထောင်နေတဲ့ဒါနသို့မဟုတ်သီလသို့မဟုတ်ဘာဝနာကံတို့ရဲ့နောတဖဘဝဒီကွန်ဖြစ်
ဒီကနေ့မနာနာနာဇောအချင်းအခါမှာမိမိတို့လူဖော်ပြထားတယ်အဲ့ဒီဟောကြားတော်မူတဲ့ဒေသနာတော်အတိုင်းပဲအတိုင်းဘောကလမ်းမျောပြီးကြည့်လိုက်တဲ့အချိန်ခါမှာအတိုင်းဘောကဥပမာငန်းလူခဲ့တဲ့ကံတစ်ခုကိုပြုစုပြုထောင်ခဲ့တယ်ဆိုကြစို့ထိုငန်းလူစဉ်အချိန်ခါမှာလဲအချမ်းရအဖြစ်နဲ့စွန့်နေပါလူတန်းပူဇော်ခဲ့တယ်ဆိုကြစို့ငန်းကတော့ခမျောမျောကိုလူတန်းပူဇော်ခဲ့ရင် ဒီကနေ့မနာနာနာဇောအချင်းအခါမှာမိမိတို့လူတန်းပူဇော်ခဲ့တဲ့ငန်းဆွမ်းအစရှိတဲ့အာယုန်တွေတော်လဲထင်ချင်းထင်တတ်တယ်။သို့မဟုတ်အလူကံပုဂ္ဂိုလ်ဒီအာယုန်တွေတော်လဲထင်ချင်းထင်နေတတ်တယ်။သို့မဟုတ်အသက်တဖန်ပြန်ပြီးလူတန်းနေတဲ့ပုံသဏ္ဍာန်အဖြစ်တော်လဲထင်ချင်းထင်နေတတ်တယ်။အဲဒီလိုထင်လိုက်တဲ့အချိန်ခါမှာအတိတ်ကဆွမ်းလူနေတဲ့ပုဂ္ဂိုလ်သို့မဟုတ်ငန်းလူနေတဲ့ပုဂ္
Adega Yona ascend Adana, good piece of Bambri Dandi, Brinani Madisi, the Yona ascend Dana, good Lessi Mimi, Landa Madisi, the Yona ascend Daniha, ascend Adan Takura, Absinthe, Miami, Achinjo de Chongo, Dwendan Tadlo, ascend Adan Yona ascend Dani Taku Absinthe, Miami. Adilo Yona ascend Adan Nega, Yasamu, Mashiwe. As in a dan de cure, a few mimes solution that Igada Nigo did me vare. No. Nilly a jungle, Dina, Jimmy Zono, Hobor, you and Tavare, Toto, a singer, sing of you, Peter, a dread, no. Nepanya, Jama, a jandy, Nigumba, a jungle, Sesame, Chama, Hodaya, so, no.